အားလုံးလည်းတရားအဖွဲ့မှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောတတဂါထာသုံးချိန်နဲ့ရပ်ပတ်ပူဇော်ကြရအောင်နမောတတဘဂဝတောများစွာအန္တရာ၌
ya ge la zwa do lu bawa dwe chong ge la di phaya shi a so a ma taya ro mya di a twon shi zwa si bian bian bwa lu de ba si yan dhamma ta bin sin yin chin ba bi mya do dhamma dana kaw mu a thu ko yu ya ya a ka ta mya nai ရဏာမြတ်သုံးပါမိဘဆရာသမားတို့အားခါရဝယုကျုလက်ဆောင်မူကရှေခိုပူဇော်ပူမြော်မှလျော့ကရောကြရသောကာမှုကံစေရဏတတ္တိအရှင်ဟုံးတို့ချအလိုမရှိအပ်သောအနိဋ္ဌာဘေရန်ယမန်ခတ်သိင်းကင်းလွန်ငြိမ်းကြဂုဏ်ဤသာဖြစ်၍အလိုရှိအပ်တောင်းတကောင်းမြတ်သောလောကီမင်္ဂလာအဖျားများတို့သည်နေမြန်လွယ်ကူစွာပြည့်စုံကြကုန်လျက်နှလုံးစိတ်ဝမ်းအေးချမ်းစွာဖြင့်တရားဓမ္မတို့လည်းအားထုတ်နိုင်ကြပါစေ။ဖြင့်ဉာဏ်ဖွဉံတို့ကိုလည်းတည်မြင်ပြီးတန်တရာဝိသင်းရေမှလွတ်မြောက်နိုင်ကြပါစေ။ခင်ဗျာဒီမြားလိုက်ဆိုပြီနော်အဟံဗန္တိဣတရနေနတဟဣတရနေနတဟအဇဝဓမ္မကတိလံဓမ္မယာစာမိအနုဂဟံကတောဝါတိလံပိဋ္ဌမေဗန္တိဒုတိယံပိအဟံဗန္တိဣတရနေနတဟအာဇဝဓမ္မကတိလံဓမ္မယာသမိအနုဂဟံကတောဝါတိလံပိဋ္ဌမေဗန္တိတတိယံပိအဟံဗန္တိဣန္ဒရနေနတဟအာဇဝဓမ္မကတိလံအမယာသမိအနုဂဟံကတောဝါသီလံပိဋ္ဌမေဗန္တိယမဟာဝရမိတဝနေထနမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဖ
ဲဒီလမ်းဆောက်ကြည့်မယ်နော်တန်ခါရနဲ့တာမဏိများလိုက်ဆိုကြမလို့ပါဘူးနော်ယောဂီများလိုက်ဆိုပြီးနော်ဘာရဏိပါဒံဘာရဏိပါဒံဝိရမဏိသိက္ခာပတံဝိရမဏိသမာဓိယာမိသမာဓိယာမိအနေနာဒါနာသမာဓိယာဒါနာဝေရမဏိသိက္ခာပတံဝေရမဏိသိက္ခာပတံသမာဓိယာမိသမာဓိယာမိသိက္ခာဝုမာကမူရင်းကတော့ကာမိတုပါပဲဒါပေမဲ့အပြမပြောင်းဆိုလို့ပြင်းမရှိဘူးတဲ့ဆိုကြနော်အပြမစရိယာသမာဓိယာဝေရမဏိသိက္ခာပတံဝေရမဏိသမာဓိယာမိသမာဓိယာမိဘုဒ္ဓဝါဒာဝေရမဏိသိက္ခာပတံသမာဓိယာမိပိတုဏဝါစာဝေရမဏိသိက္ခာပတံသမာဓိယာမိဘုဒ္ဓဝါစာဝေရမဏိသိက္ခာပတံသမာဓိယာမိသမာဓိယာမိတံဖပလဘဝါစာဝေရမဏိသိက္ခာပတံသမာဓိယာမိမိစ္ဆာဇီဝဝေရမဏိသိက္ခာပတံသမာဓိယာမိဣဒံမေတိလံနိဗ္ဗာနတံပိစေယောဟောတုအပမဒိနတမ္ပတိထခါတော့ကြနော်တတလို့ပြောင်းခင်ရအောင်ကတူနိုင်တမလေးခွေထိုင်ကြပါနော်တတလို့ထိုင်ကြပါတို့ဥဒ္ဓမတ္တတိသီလနဲ့ပတ္တတာအကျဉ်းလေးပြန်ပြီးရှင်းပြပေးပါမယ်ဒီဒီလာနဲ့ပတ်သက်တာကတော့ဘုရားဟောမှာလည်းပါပါတယ်တရားကုံတော်6ပါးမှာကတက္ခာတော်အဘဝတာရမောအပေါ့လားဟုတ်တယ်ဘုရားတရားတော်ဒီတဲ့အစနဲ့ဆုံးသုံးပါးသောခေါင်းရင်းကုံနဲ့ဤသို့ဟောထားပါတယ်အမင်းကဆိုပြီးရှင်းပြတာမှတ်လိုက်ရပါတယ်အစကဒီလာအလေအအမာဒီအဆုံးပညာတဲ့သီလရဲ့ပညာရဲ့အမိနဲ့ပညာမှလည်းရှင်းပြတာမှတ်ရဖို့ပါတယ်အဆောင်တစ်ခုဆောက်မယ်ဆိုရင်တဲ့အောက်ခြေကအခြေခံပုံမင်းခြေမြေမခိုင်ဘဲနဲ့အပေါ်တက်လို့ရပါမလားမရပါဘူးအဲ့လိုပဲတဲ့သီလအဣလေလာကျမ်းစာတွေကိုသီလနဲ့တတ်ရတယ်တဲ့ဘာနဲ့တတ်ပါလဲအလသာကိုတမာရီနဲ့တိုက်ရတယ်အလသာဘရတ္တမှာလဲတမာရီနဲ့တိုက်ရပါအဲအနုသာကျမ်းမှာဥပဒနာပြင်းနဲ့တိုက်ရတာတဲ့ဘယ်နဲ့ဆက်လဲ30ပါဘုံလေးပြန်ကြည့်မှကြည့်လိုက်ပါအောင်နော်အကြာသာကိလေသာဘရတ္တမှာလဲသီလနဲ့တိုက်ရပါအလသာကိုတမာရီနဲ့တိုက်ရပါအနုသာကိလေသာကိုသီလနဲ့တိုက်ရပါကျန်ဆိုပါဦးအကြာသာကိလေသာကိုသီလနဲ့ဟုတ်ပြီ။ဒါဘုရားရဲ့အဆုံးအမရလဲဆိုဘုန်းတော်သိစင်ရတာတော့သံဃုတ်တွေဝိညာဉ်ဆောင်ရဲ့အဆုံးအမတွေ့ရပါတယ်။ဘုရားအတိုင်းပါပဲမှတ်ကြနော်။အလုံးကအခုတရားနာတရားထုမဲ့ယောဂီများကကုသဏ္ဍန်ကိန်းနဲ့ကိလေသာတတ္တိကိုကုန်ခန်းဖို့အားထုတ်ကြပါလေ။ဘာသတိကုန်ဖို့လဲကိလေသာတတ္တိနော်။ကုန်ခန်းဖို့အားထုတ်တယ်ဆိုတော့ကိုယ်တည့်ရမယ်၊မရမယ်၊ကိလေသာရဲ့သဘောကိုအတိရင်ဘုရားပြောလို့ရပါမလား။ဟုတ်တယ်။အဲဒါများလို့ပါဆေးပေးနေစဉ်ယောဂအမိနာမတက်ရတာနော်။ဒီယောဂပဲစင်းနေကုမယ်လို့ယောဂအမိနာမတည်ပဲနဲ့ဖြစ်ပါမလား။ဖြစ်ပါပါဗျာ။အဲကိလေသာဆိုစကားအရင်ဆုံးနားလည်းဖို့မလိုဘူးလား။ဘုရားဟောတော့ကတော့ဣသေနာများတော့ငြိယအကျဉ်းလာမယ်ပြောပြောသွားတယ်ဒါမှယောဂီတွေတကယ်ခတ်တော့ဘွာထဲမှာတကယ်လက်တွေကြတော့အလုတ်ကအားနဲ့ညွှေ့ရတယ်
ก็ว่าอ๋อดูชีกันกิเลสตาสกะลงโกเป็นเลยกูโยคีที่บัวได้มาตะใหญ่ไม่ด้วยก็ไม่จอผัดไหนน่ะด้วยอ่ะดิเตียนถ่ายเลยเว้ยกิเลสตากูเว้ยไอ้นี่กองอาถวะมาตุมลาอาถวะมาเนาะเออกิเลสตาอารมณ์อันด้วยกองค้างอาถวะมั้ยเตียรู้ไม่อ่ะมั้ยกองค้างอ๋อแกกูมากิเลสตาก็บลูหาမျိုးเลยลูกกูกูชาอ่ะมากิเลสตากิเลสตาก็ขอในสกะลงนี้กุตันนมาเบะตบอกูกูซาอยู่ดาเลยลูกไม่ติเบะเนี่ยกูตัดลงยามามะล่ะไม่ยามครับโอเคเตียนถ่ายเองอีกกิเลสตาตัดผู้กิเลสตาตะกงค้างมอาทุฏฐาเลยเอวรณาได้ไต่ตาหมองเนาะที่ท่าจักกิเลสตาก็เว้ยกูกองข้าวอาถุอามาตู้ได้อามาตู้กองข้าวอาถุจาอามาเอ็งกินเนตามาพระญาณนนท์เนี่ยฮ้อได้กาตัตวะมาติสสารไม่ติดได้ตัตวะไรมาล่ะกิเลสตาตายเอาเนี่ย10บาชื่อเลยไม่ชื่อทาบาเลยกิเลสตาตายเอาเป็นบาเลย10บาตากุตันนาชื่อในตะโบมัตตาบาอะกองแท้ไม่ชื่อตะโบเนาะพระญาณนนท์นี่เนี่ยปั้นชาพี่တော့มาဘယမကိလေသာကြီးတဲ့အထက်ပိုင်း၅ပါးနဲ့အောက်ပိုင်း၅ပါးတို့ဘုရားပြခဲ့ပါတယ်ထက်ပိုင်း၅ပါးနဲ့အောက်ပိုင်း၅ပါးတော့သောတာပန်ဆိုရင်တော့တဲ့အောက်ပိုင်း၅ပါးတွေကအပေကြနိုင်တဲ့ကိလေသာကိုအတတ်နိုင်ရင်တတ်နိုင်တဲ့ဉာဏ်ပေါ်ရင်ဒါသောတာပတ္တိဉာဏ်လို့ခေါ်ပါတယ်အလုံးမဲ့ဒီခေတ်မှာဆိုသောတာပန်ဆိုရင်မဖြစ်ရှင်ဘူးလားဖြစ်ရှင်တာဘောသောတာဖြစ်အပေမကြတော့ဘူးလို့လည်းပဲမကြောက်ဘူးလားဟုတ်တယ်အပေကြမှာတော့မကြောက်ဘူးလားဟုတ်တယ်ကြောက်တော့အပေကြနေတဲ့ကိလေသာ၃မျိုးတို့ပြတ်တဲ့နေသောတာပတ္တိဉာဏ်လို့ခေါ်ရမယ်ဒီဉာဏ်ပေါ်သွားရင်လည်းပဲတဲ့အထက်မဉာဏ်ကြီးကဒီဘုမမီးကြီးပြီးတော့လဲလျောင်းရပဲအထက်မတို့လဲလျောင်းလို့ခေါ်ပါအထက်မတို့ကြီးလဲလျောင်းရလို့ပြထားပါတယ်ခေကံဒီဉာဏ်ရသွားရင်ဒီ၃ခုပြတ်နေလို့ဖြစ်ရင်အထက်မကဖေးနဲ့ပြန်သွားနိုင်မှာပါလို့သိရတယ်။ဒါအမေလေးပါကြနိုင်တဲ့ကိလေသာတောင်းရင်ခဏခုလည်းလေဘုံဘူးတဲ့။အဲ့တော့ဘုံ32ခုပြန်ကြည့်တော့ပြန်မှာကဘယ်လောက်ရှိတာလဲ30ပါဗျာ။ပြန်မှာဘယ်လောက်ရှိမလဲ30ပါဗျာ။နတ်ဘုရား60ပါဗျာ။လူဘုံကအမေက20ပါဗျာ။အကုန်လုံးမှာတဲ့သစ္စာမတည်သေးတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်များတန်တန်မှာကိလေသာတော့ဆယ်ပါးရှိတယ်လို့ဘုရားအမိန့်ရှိတယ်။အဲ့တော့အဲ့မှာဘုရားတို့ကိလေသာတောင်းတဲ့စကားရဲ့ဒီ၃ခုပေါ့။ဒါတွေဘုရားစိတ်ဝင်စားနေတာဖြစ်လာတယ်။အဲ့တော့ကိလေသာဆိုရဲ့သဘောတရားကဘုရားညံတော်ကြီးနဲ့တဲ့အမိပေးလိုက်တာပါ။အလုံးတဏ္ဍာန်ရှိတဲ့သဘောကိုပူဇော်ပြုလိုက်တာပါ။ဥပမာဖြင့်ဘုန်းကြီးအမေကြီးနဲ့ကိုရောင်းကြီးတို့နော်ကိုမလက်မလေးရှိတာကိုပြပါဆိုရင်ထောင်ပြလို့မရဘူးလားမရပါဘူးလက်မစံအတန်ကြလိုက်တာနဲ့ဒီချောင်းလေးပဲလို့မနှောမှာပုံပေါ်မလာဘူးလားမလာပါဘူးဟုတ်တယ်ဒါတိရခေါ်တာပေါ့နော်အမှန်တိရခေါ်တယ်ကဲဒါမြင်ကအလုံးတန်မှာကိလေသာကိုပြပါပြောပြပါဆိုရင်ရောတွေ့လားလက်မတော့တွေ့တယ်ကိလေသာကြတော့ဘယ်လိုဟာယူလဲတွေ့လားတွေ့ပါဘူးပေဦးမတွေ့ရင်ဘလို့ပြန်มาလဲတရားထိုင်နေဆိုတာကိလေသာကိုတတ်ရမှာလေဟုတ်လားကိလေသာတတိကောတတ်မယ်ဆိုတော့ကိုကပဲမကိလေသာဘလို့ဟာမျိုးလဲမှမသိတာလက်မဆိုရင်တော့ပုံပေါ်နေလေဟုတ်လားကိလေသာဖြစ်မှရှားကြဘာကိုခေါ်လဲလို့ရှားကြည့်တော့တွေ့လားဘယ်မတွေ့ရင်တော့တရားထိုင်တာထိုင်နေကိုယောဂီတွေပြတ်မှတ်မတည်သေးဘူးလို့ပြောရမှာပေါ့ဟောပါလေ။ဘုရားကဘုရားဟောတော့ဟောတယ်။ဟောဒီလောက်ကိစ္စကိုဘယ်မှမကြော်လိုက်တော့ဘယ်ရောက်ရေးစာမကြည့်ဘူး။ဒါပေကြတော့ခြေမရောက်တာတွေ့နေရတော့အဲ့တော့ဘုရားကပြီးရောက်နေကြတာ။ရေစင်တယ်မြင်နေကြတော့အတိအားတိုးနေကြတဲ့ရေရှင်တက်စီကြတော့တက်မလာတော့ဇာတိတစ်ပါးဆုံးပါဘူးလေ။ကိစ္စတစ်ခုကကိုဖြစ်ချင်တဲ့ပုံစံဖြစ်မလာလို့မအောင်မြင်တဲ့တဖက်ပုဂ္ဂိုလ်ကအမြင့်မတရားဘူးတဲ့။ငါကျင့်တာဘာမှလည်းလို့ရှာတဲ့။ငါကျင့်တာ
ta bố nhà áo lụa giá gì là bao lúc mấy giờ rồi đấy cha cha đó à anh chị nghe ra thì cái điện đài thì đều đúng rồi anh mình này này mà tìm đi làm bố nhà phía phía này thì mà chả nó cái điện đài thì cũng là lắm mà lại bảo là nó xả lụa bây giờ nữa cái điện đài thì mà xả cút ta này mà xả ra tuổi lá mà bây giờ lụa giá thay mà thế nó tiền lại trả thì cũng nhiều gì á đi nào mà tiền bây giờ bố nhà phía xa nó đã bây giờ mà ไอ้ตอนท่าเลยยืนจะเพลินเลยนะแต่ตายอดสิลูกขอเพียงเนี่ยตายอดสิสโลยิกับบอกว่าบ่าวขอเลยก็มาชาญีบ่าวติดแต่อย่างๆบ่ขอนะติดเส้นชาติล่ะสุดเนาะไอ้เราพ่อนี่ก็เลยไปติกินลงโหอําพระยะอาลีโดนี่บาตาเปลี่ยนไปได้เสราพี่ที่เจตุบาเลยพ่อนี่ก็ดีพระตาลนามาก็ในบางหนึ่งท่องไงอ่ะก็เช่าเสียกาลายอลายบอกเช่าเสียจนเพี้ยนหลามีไอ้ในท่องไงอ่ะเช่าเสียคนเดียวมาติดตั้งไงนาเดียนาเช่าเสียงชีบาบีเราชีบาเลยเช่าเสียงเช่าเสียงเนาะแต่บ้านเราเดียมาเลยเรื่องพญานิดาจีก็อ่ะพญาฮ้อเลยจะกระโดดหนออยู่คนนี้กูอ่ะเนี่ยบาดาเปียญญาพอแต่เปียญญาเนี่ยเหลือชอกงญาเลยพยายามที่จะเจเนตบัวตะมิวกุยตะมิวเนี่ยช้องกงญาหรออะอติมาหรออาจารย์ก็มามามาล่ะไอ้บ่อติมามาหรออาจารย์มาล่ะบ่อติมามาอาจารย์มามานี่เออติยาเนี่ยชาวอีนี่อ่ะไถ่แดนชาวอีนี่สุป้องพี่แล้วอ่ะถ้าดิโลขอมาแล้วถ้าดิโลขอมาแล้วพยามุยไอ้ใดยันมีตั้งสีพ่นสู่พี่แล้วอ่ะตะกี้ดิญญ์แท้เปลี่ยนยุบกูซอพี่แล้วอ่ะตีนญาอ่ะเออพุทธกันกองน่ะก็6เดือนหยอดไปโหลนี่ป้อง64เนี่ยเป็นสีนี้เลยรอบสงบอ่ะเนาะอาจารย์ๆท่านก็จําได้ที่นี่ท่องชื่อแหละไอ้นี่ยาชีว่ามาผิดตัวกว่า60หยอดไปสีแล้วตลอดชีวิตเขาเนี่ยพระญาติน่ะอํานาญสินเยได้เฉยๆหนูบอกมาเว้ยไอ้เมงก็ขอพระอยู่อุณหญาบาลีก็เลยพระเนี่ยญาติมาดูยูๆนี่ผัดหลุยออกဘာသာပြန်ပြီးတယ်မှာလေဖရားလို့လျှောက်ထားတော့အင်းတင့်တော်လေဖရားလည်းခွင့်ပြုခဲ့တယ်ချိန်တဲ့ဘာသာနဲ့ဘာသာပြန်မရှိတဲ့ဖရားခွင့်ပြုခဲ့တာနော်အဲ့မှာထိတ်တန်းဆောင်ကြီးစုပေါင်းပြီးတော့မဒီပါဠိစကားတစ်လုံးကိုကုတ္တနာဘာဟုခေါ်တယ်ဆိုတော့ဘုရားမူရင်တိုင်းအစစ်မြောင်ပေါ့နော်နားလည်အောင်စုပေါင်းဘာသာပြန်ညတ်အအဖွဲ့က95ရောက်ဖွဲ့ထားတာအဲ့ထက်မှာဆောင်ကြီးတွေအပြင်လူပညာရှိဘွားဟာပညာရှင်တွေပါပါတယ်နော်အာဟုတိုက်တဲ့ပါဠိတော်မြန်မာပြန်ဆိုရှိပါတယ်ဒီအပြင်ကဆောင်ကြီးတွေအလိမြန်မာများအပြီးတိုင်းကြာရင်းဆန်တခါဖွင့်ဆိုရပြန်တယ်အမနာအာကိုရတယ်မမအောင်ဘူးကိုင်းကိုရနဲ့ထင်ရပြောလို့ရှိရင်မားမှာဆိုလို့ဘုရားမူရင်းတိုင်းနားလည်အောင်လို့နော်ဘာသာပြန်ထားတယ်အလိမြန်မာအပြီးတိုင်းကြာရင်းပေါ်နေပါတယ်အဲ့ဒီမှာဘုရားဖတ်ကြည့်တော့ကိလေသာဆိုတဲ့ဘုရားရဲ့စကားတော့ပါဠိတည်မြန်မာလိုကြတော့စိတ်ကိုညှဉ်းညူပူလောင်မှုဖြစ်စေတတ်သောသဘောပြောကြည့်ပါဦးစိတ်ကိုတော့ဘောတရားကျူသားနားထောင်တော့နည်းနည်းခက်တယ်နော်စိတ်ကိုငြင်းညူပူလောင်မှုဖြစ်စေတတ်သောသဘောဆိုကြည့်ပါဦးစိတ်ကိုငြင်းညူပူလောင်မှုဖြစ်စေတတ်သောသဘောจิตတပူရာမဟုတ်ဘူးจิตတပူရာဖြစ်စေတတ်တဲ့သဘောဟုတ်ကဲ့နော်တည့်ရအဖြစ်အချို့လဲအပူလို့ပြောလိုက်တယ်ဒါလည်းပဲပရိယာအဖြစ်တော့လက်ခံရတယ်ပေါ့ဒါတော့မူရင်းကတော့စိတ်ကိုညှဉ်းညူပူလောင်မှုဖြစ်စေတတ်တဲ့သဘောမေတ္တာပူလောင်ဖြစ်စေတဲ့သဘောလို့ဆိုလိုပါတယ်ဒါတကအဲ့သဘောကစိတ်မှာရှင်နေတာတဲ့ရှင်ခြင်းကိုတန်းစင်ခေါ်တာရှင်ရဘလို့ခေါ်လဲအာယောဆိုတော့မျက်စိမှာမျက်မှန်အမြတ်လို့ရှိရင်အရာရာမှာအမှန်တိုင်းမြင်မှမလားအမြဲတမ်းတာပေါ့အဲစိတ်မှာတဲ့ရှင်နဲ့အမြင်မှားကိုပြောတာပါတဲ့စိတ်မှာရှင်နဲ့ပါလဲအမြင်မှားအမောင်ဖုံးတဲ့သဘော
ဘာလို့ပြောရင်လဲဆိုဥမာပြောမှာနားလည်လိမ့်မယ်ဥမာအပြင်ကိုယ့်ရဲ့အမျိုးတွေကတောင်းတဲ့ရှိတဲ့ပုဂ္ဂိုလ်အားကိုးတဲ့ပုဂ္ဂိုလ်တယောက်တည်သွားပြီးတူပြီးသွားပြီပေါ့နော်မရှိတော့ဘူးဒါပေမဲ့ဓာတ်ပုံလေးကြည့်ပြီးအချို့မငိုကြဘူးလားဟဲ့ဓာတ်ပုံလေးမှာအယုတ်ပဲငိုကြပါလားမပါဘူးဗျာဓာတ်ပုံအယုတ်ကငိုကြပါပါမလားသိရတယ်နော်မျက်လုံးထဲမှာလည်းဓာတ်ကြီးဖောက်ပြန်တာငိုကြရှိလားရှိပါဘူးဗျာအစင်းကဝင်တာလည်းငိုကြပါလားအာမင်အင်္ဂါမျက်စိမိပြီးတော့ညွှတ်လိုက်တယ်မနှောမှာလည်းမှတ်ထားမလို့ဒီတဲ့ပုံကမျက်နှာလေးပေါ်တယ်အတွေးပုံလေးပေါ်တယ်အတွေးပုံလေးကလည်းငိုစရာပါလားဘာလို့ငိုကြတာလဲငိုရစွာနှလုံးအေးလို့လားပူလို့လားပူလို့ပါဗျာအဲပူအောင်ပေါ့ဘာဖြစ်လို့ငိုခြင်းလားအောင်ဘယ်တော့ဝါနေလို့တော့လားလဲစဉ်းစားဖို့တဲ့ပုံကလည်းငိုစရာမရှိအစင်းအားလည်းငိုစရာမရှိမျက်လုံးအားလည်းငိုစရာရှိလားမနှောကဖွဲ့တဲ့ပုံအားလည်းအရေးပဲငိုစရာရှိလားဘာလို့ငိုကြတာလဲအဲ့အရေးကိုအချက်ပဲနော်ဒါကိနေတာဆိုဘလို့ဟာမျိုးလဲဘယ်ချင်းပေါ်လဲမှမသိဖုန်းကသူ့ကိုတိုက်လို့ရပါမလားမရပါဘူးခဏရထိုင်နေထိုင်လို့ရှိရင်ကကိုမကဓာတ်ကြီးဖောက်ပြန်တာပေါ့အောင်ရော့အဖျားမှာနော်เซลล์นี่พอกแกนเนาะเอ้ยน่ะไม่ตีหรอกล่ะปูราไม่ตีหรอกล่ะปูเอ้ยไล่ปูไล่ดิ้นไล่ย่อเลยไม่คันซะหรอกล่ะไอ้ตะตะโบก็ท้อตะขึ้นเสียปาล่ะไม่กินเนี่ยเสียปาล่ะกินปูเสียปาล่ะแต่ถ้ากาลไม่ช้าแกไอ้กันไม่ดีแม้เนี่ยหญ่นไล่ตัวมันน้องตัวแม้ปองนี่ข้องนี่เล็ดดิชีดิไม่พออูล่ะพอไอ้เอ้ยก็เลยไปใส่ซูเสียท้อตะขึ้นเสียปาล่ะဘာဖြစ်လို့တရားထိုင်နေမကျင့်တတ်နေတာလဲအခံနိုင်မှုဖြစ်နေတာဘာလို့မခံနိုင်ဖြစ်ရလဲမခံနိုင်မှုဆိုရင်ကျင့်တဲ့မှာအေးလာလားပူလာလားဆိုတော့တသဘောကလည်းဒေါသပြင်းစရာမပါမကျင့်တဲ့စရာမပါမနှောပေါ်တဲ့လက်ရှိကအရင်ကလည်းမကျင့်စရာမပါဘာဖြစ်လို့မကျင့်မနှံ့တဲ့ဒါကိုမခံစားနိုင်တာလည်းစဉ်းစားဖို့ကဲကြီးလေးကဘလို့ဝန်တာလဲဆိုတာမသိဘူးလေအတိအကျသူတိုက်လို့ရပါမလားမရပါဘူးဟုတ်တယ်အဓိကချက်ဖြစ်နေတယ်ဘာပေါ့လားအကိဋ္တာအမှန်ဖုန်းတယ်မသိပဲနဲ့ကိဋ္တာကိုဘယ်လိုလုပ်ပြန်မှာလဲစဉ်းစားကြပေါ့အဲ့တော့ဒီမှာအရေးကြီးလာပြီနော်အဲ့တော့အဲ့မှာအပယ်လေးပါးကိုကြံ့နိုင်တဲ့ကိဋ္တာသုံးခုရှိပါတယ်အမြန်မှားတယ်နော်ဒီကစဉ်းစားပါဘုရားစကားကိုပြန်ကြည့်အောင်နော်ဓာတ်ပုံလေးကိုကက်ခတ်ကြည့်လိုက်ကတည်သွားတဲ့ပုံကဓာတ်ပုံအယုတ်ဒီငိုကြပါလားမပါပါဘူးခင်ဗျာအနောက်ပေါ်တဲ့အရင်ကလည်းငိုကြပါလားမပါပါဘူးခင်ဗျာဒါပေမဲ့နေရာမှာအဆန်းနဲ့အနောက်ပေါ်တဲ့အခါမှာနောက်စိတ်ကထပ်ပြီးတော့ဆက်တွေးကြတာတဲ့ဆက်ပြီးပါလေတွေးတာနော်ဒါဆိုရင်တည်စရာသွားလိုက်ပါဒါဓမ္မဘုရားနဲ့ပါနော်ကိင္တင်နာခဲ့တော်မိပါနဲ့အာလောမကဘာရပဏပါနဲ့၆ပါးမျက်စိနာနှာခေါင်ရှာကိုယ်စိတ်เนาะကျွန်တော်ဒီပေါ်တာเนาะအဲဒါကသူမျက်စိရမြင်တယ်အသင်းလိုင်းလေးတော်ဟာပူဇာပါလားဒါကနောက်စိတ်ကထပ်ပေါ်လာတဲ့စိတ်ကဖွဲ့လိုက်တဲ့ပုံကလည်းပူဇာပါလားအဲဒီမှာလိုင်းလေးဆွဲထားတယ်မနောပေါ်တာကိုနောက်စိတ်ကတဲ့လက်ခံပြီးတော့အပြေထုတ်တာဆက်ပြီးတာပေါ့နော်အဲ့နေရာမှာစိတ်မှာအမောင်ပုံးလို့ပါတဲ့စိတ်မှာဖောက်ပုံးတာလေဝိညာဉ်ကအမောင်နဲ့အမောင်ပုံးတာအလဲမလားတော့မောင်လဲပုံးနေနေရောအဲ့ပေါ်တဲ့အမူအရာအရေးကိုတဲ့အကောင်အထည်တက်ရှိတက်တော်ဟာလို့အမြဲမှားသွားလို့ဒီမှာဆက်သွားတာတဲ့ကဲမြစ်မိထားတယ်စဉ်းစားကြအရာကြီးမြစ်မိထားတယ်အကြည့်ပဲပေါ်တာကမျက်စိမှာပေါ်တာလားမနှောပေါ်တာလားမနှောပါဘူးတံပြမယ်နော်စဉ်းစားထားကြည့်နော်မြစ်မိထားရင်လည်းမျက်နှာပေါ်တယ်လက်ရည်ရှိတယ်ပေါ်လာတာမျက်စိနဲ့မျက်နှာလားမနှောပေါ်တာလားမနှောပါဘူးကဲမနှောပေါ်တာမှာနောက်စိတ်ကဆက်ပြီးတော့မှတက်ခံပြီးဆုံးဖြတ်တာလေဆုံးဖြတ်တော့အမောင်ဖုံးထားတော့
အကောင်ထဲထင်ပြီးတော့ငါတင်ငါချီငါကူလို့ထင်လိုက်တာနဲ့ဒီမှာဆက်သွားတာဟုတ်ပေါ့လားညမန်နော်အဲဆက်သွားတဲ့နေရာမှာဘုရားအမိရှိနေဘောတဲ့အမူအရာအကောင်ထဲတက်တာမပါတာဘူးသရှိတက်တော့အကောင်ထဲလို့အမြင်မှားလိုက်တာဘူးဘုရားတက်တာအဓိကြီးလို့နာမည်ထက်လိုက်တယ်အကိလေသာသာပြီးဘာသာလဲအကိလေသာအဲ့ဒါတို့ရစကားနဲ့ပြောမယ်ဆိုရင်စိတ်အမြဲမှလို့မှတ်ရမယ်ဘယ်လိုမှတ်ရမှာလဲစိတ်အမြဲမှပါဗျာဒါအကောင့်ထဲထင်တော့မှဒါငါဒါငါအမိငါအဖေငါကဲခင်တဲ့ပုဂ္ဂိုလ်ကရှိတော့ဘယ်လိုပြောခဲ့တာဆက်ပြီးဆက်ပြီးနော်သူကမရှိတော့ဘူးလို့ပြောလိုက်တဲ့အခါမှာကွာဟတာကြီးပြောလိုက်လို့ရှိရင်ဖြစ်ချင်တာနဲ့ဖြစ်တယ်လေကွာဟတာဆိုကျွန်တော်အေးလားမလားပူလားမလားပူပါပါအဲအဲ့ဒါအချိန်ပါပဲဒါမှအဘူရဟုံကံဉာဏ်မှာအဘူရဟုံပေါ်လာတော့ပူတော်ညတာစိတ်ကလုံးလိုက်မိသားပြီးတော့အမြဲမှန်းနဲ့တွေ့လိုက်တော့လည်းအေးပါမလားပြန်ပြောမပြန်ပြောမနော်အခုနားလည်ပြောမကဲဥပမာဖြင့်မျက်စိမိထားမယ်ကဲအခုနေကဲဘုရားအတန်သူပြောကြည့်မယ်နားအနေကိုနေတဲ့အိမ်ကဘလို့ပုံလဲလို့မေးလိုက်မယ်အတန်မကြားလိုက်ဘူးလားအတန်မပူစရာပါလားသဘောပဲရှိတယ်နော်ကဲမနော်ကဖွက်လိုက်တော့မကြည့်ပဲနဲ့အိမ်ပုံပေါ်မလာဘူးလားအိမ်ပေါ်တဲ့ပုံကလည်းမြဲမှလားပြောင်းမှလားပူစရာရှိလားဒါပေမဲ့ဆက်တွေးကြတယ်ငါအိမ်ချင်းအကောင့်ချင်းမဆက်တွေးတော့အိမ်ရဲ့လူအချက်တွေဆိုတွင်းတွင်းနဲ့အေးလားမလားပူလားမလားအဲ့ဒါဆိုရင်အကောင့်တွေဟုတ်ဖက်နဲ့ပျောက်တာမကြည့်ဘဲနဲ့အကောင့်တွေထင်ပြီးဆက်လို့ဖြစ်တာလေအဲ့ဒါဘုရားအမင်းရှိတယ်ကိလေသာ3ပါးလည်းပါလေကိလေသာ3ပါးကအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒ်အမှန်ပေါ်လိုက်တယ်နဲ့အကောင့်တဲ့တတ်တော်ထင်တော့မှငါအေးငါပြည်စီလို့အမြင်မှားပြီးဆက်လိုက်တာမှာဖြစ်ချင်တာနဲ့ဖြစ်တာကွာဟတယ်ဆိုရင်အေးလားမလားပူလားမလားအဲ့အရာကိလေသာကိုသူခေါ်ခဲ့တာတဲ့ဘုရားဒါပေမဲ့ဗမာလူပြောရင်အရာစကားနဲ့ပြောရင်တော့စိတ်အမြင်မှန်ခေါ်မလားစိတ်အမြင်မှားခေါ်မလားစိတ်အမြင်မှားပါဒေသာလားဒေသာပါပြန်ပြောမယ်နော်တရားအထုတဲ့နေရာမှာအမြင်မှန်သာတမတ္တိကြီးဆိုရင်အမြင်မှားကိုအမြင်မှန်နဲ့ဖယားမှန်လေပြန်ပြောမယ်နော်နည်းနည်းလေးဤထားပါအဲ့နဲ့အရေးကြီးလို့သင်နေတာနော်အချိန်ကစရဖုံးလို့အဒီတင်ကန်းကတင်ခဲ့တာခေါင်းကလည်းသူ့တော့မကြည်ခဲ့လို့ရှေ့တက်တာမှမလိုက်နိုင်ကြတာအခုထိုင်နေတယ်ဘုန်းကြီးကကိုနေတဲ့အိမ်လို့ပြောလိုက်တယ်နဲ့မကြည်ပဲပေါ်မလာဘူးလားအတန်းအိမ်ကလည်းပဲပူဇော်ပါလားဘုန်းတော်အိမ်ကလည်းပူဇော်ပါလားရှေ့ဆက်မှာလားပြောင်းသွားမှာလားအဲမလို့နောက်စီကအမောင်မလည်းဖုံးလိုက်ဒီမှာလိုက်ပြီးဆက်သွားတာအဆက်မပြတ်ဖြစ်နေဆက်တော့ငါအိမ်ဒါငါအကောင့်ထဲတက်တော်ထင်ပြီးတော့ငါအိမ်ကိုဆက်တော့ဖြစ်ချင်တာကအခန့်တက်ကဘုန်းတော်ရွေးထားတာအကောင့်နေတက်ပြီးခိန်းထားတယ်ဖြစ်တာကွာဟတာလည်းစဉ်းစားလိုက်တော့သူတို့အေးလားမလားပူလားမလားပူတာကိုဖြစ်စီတဲ့သဘောနဲ့ပူရာကိလေသာမခေါ်ဘူးเนาะပူရာကအကုသိုလ်ကြီးပူရာကဗာလဲအဲပူအောင်ဖြစ်စီတာဗာလဲပြီးတော့ဒီဘက်က၃ချက်အမြင်မှားဘယ်လိုခေါ်လဲအာကိလေသာခေါ်တာပူတဲ့အချိန်ဟောပေါ်တာအကုသိုလ်ဖြစ်သွားပြီเนาะအဲ့တော့အမြင်မှားကြောင့်ပူရာလားတဲ့စိတ်အမြင်မှားလားမျက်စိအမြင်မှားလားစိတ်အမြင်မှားပါဘုရားနောင်းနေလားနေနာတယ်လားနည်းနည်းတော့ခက်တယ်နော်ရအောင်လိုက်ရအောင်လိုက်နော်ဥစ္စာအလုံးကအချိန်အများကြီးပေးပြီးတရားနာတာဘုန်းတော်လည်းပဲအချိန်ပေးဟောတာဆိုတော့နားမလည်ပဲနဲ့ပြန်သွားရင်ကိုယ့်ကချိုးမရှိဘူးလေအတိမှန်မှအကျင့်မှန်မှပြန်ပြောပါဦးအတိမှန်မှအကျင့်မှန်ဇေလိဇာမှန်ရင်ပါတဲ့နေရာရောက်ပါမလားဟုတ်ပါဘူးဟိပ်ပေါ့အဲ့တော့ဆရာတော်ဘုရားကြီးကဘုရားဟောတာရှင်းဆရာတော်များကနုတ်တရားစာတလုံးနဲ့နုတ်တရားစာတလုံးစာတရားပုံတစ်ချက်စာတရားတကားတစ်ထောင်ပုံကောင်းတစ်ချက်တဲ့ဒီဟာတမန်နဲ့ရင်းနှီးအောင်ပြီးပုံမှန်ထုတ်ပေးကြတာအမှန်တန်ညာကြီးကြတာပါပရိစ္ဆာသဘောတရားကြီးဆိုတာအမှန်တန်နည်းနည်းတဲ့တရားတော်ကြီးကိုစာအုပ်မှာစာမျက်နှာမှာတန်းစီရေးထားတာပဲဘလို့မှနားလည်မလွယ်လှပါဘူးအဲဆောင်ကြီးကပုံမှန်ထုတ်ပြီးတော့မှ
ဒီအဆက်ဖြတ်တာကိုနားလည်အောင်သင်ပြီးသွားတာဓမ္မကေနော်အဲ့မှာဝိက္ခာ၃ပါးပါတယ်ဣလေသာဝေကာမဝေဝိပါကဝေပြန်ပြောပါဦးဣလေသာဝေကာမဝေဝိပါကဝေဝိက္ခာထွက်ဖို့အာထုတ်ဖို့နည်းပေးတာတဲ့အဲ့ဒါအဆက်၃ပါးပါတာကိုမှတ်မိကြလားအဲ့အဆက်၃ပါးမှာကသင်္ခါရနဲ့ဝိညာဉ်တဇ္ဇဝေနာနဲ့ကမ္မဘဝနဲ့ဟုတ်ပြီဒီဘက်ကအတိတ်နဲ့ဒီပစ္စုပန်ဆက်တဲ့အစက်ကအသေးစားခေါ်တယ်အနာဂတ်နဲ့ဆက်တာလည်းအသေးစားခေါ်တယ်အဲ့ဒီဇက်ကြီးကထွက်လို့မရဘူးအခုရှုသေးတုံစင်မှာပေါ်တဲ့အရှင်ဇက်ကလည်းပြောတာဝိကထွက်ရတာတဲ့ဒီတဏ္ဏမလာခင်မှာဝိဇ္ဇတဏ္ဏမလာခင်မှာဉာဏ်နဲ့အမှန်တည်းရှုမှတ်လို့ဖြစ်ပြအမှန်ပေါ်ရင်ပြဇာတိမှာတော့ဘူးတဲ့နိဗ္ဗာန်ပေါ်ပြီဒီကိလေသာအမြင်မှနေရာမှာအမြင်မှန်နဲ့ခန္ဓာဖြစ်ပြအမှန်တွေ့ပါရင်တဲ့ဒီမျိုးစေ့ဒီဇာတိကုန်တဲ့မျိုးစေ့လို့ဆောင်ရည်တရားမှာခဲ့တာပါပုံနဲ့တရားဟောပစ်ခဲ့တာအမှန်ရှင်းအောင်ဟောပစ်ခဲ့တာပြန်ပြောမယ်နော်ဘုရားအာလုတ်တယ်ဆိုတာဒီမှတ်ထားပါထိုင်နှုံးခဏလည်းပုံကူကုတ္တန္တမှာကမနောတကားကြည့်တွေးစရာပေါ်တဲ့အခါတိုင်းကဲကနောက်စီကအဖြေထုတ်ရတာအမှန်ထုတ်ရမှာတဲ့အသက်ရှူလိုက်လည်းပဲကိုမှထည့်ရင်မနှောမှတွေးစရာမပေါ်ဘူးလားဟောတာပေါ့အတန်ကြလည်းတွေးစရာမပေါ်ဘူးလားအနန္တလည်းတွေးစရာမပေါ်ဘူးလားဆိုင်းလည်းတွေးစရာမပေါ်ဘူးလားဟုတ်တယ်မြင်လည်းတွေးစရာပေါ်တယ်ပြိသိမိထားလည်းအသက်ရှူလိုက်တာနဲ့ကိုမှလှုပ်တာနဲ့မျက်နှာလည်းရှိရင်ပေါ်မလာဘူးလားဟောတာလည်းပေါ်လာမှနောက်စီကအမှန်တည်းမသိတော့အမောင်လည်းပုံထားအောင်ဆက်နေကြတာ။ငါကုံလို့ရင်ငါလည်းငါကြီးငါကိုယ်လည်းဖြစ်တာပါဖြစ်ရှင်တာနဲ့ဖြစ်တာကွာတော့ဒီမှာတောင်းတာကြောင်းကြခေါ်တယ်ကိုဖြစ်ရှင်တဲ့ကောင်ရွေးထားတာနဲ့တတိဂိမ်းထားတာနဲ့ဖြစ်တာကွာဟဲ့ကံရမှာအပူရဟုံးတဲ့လို့ခေါ်လေ။နှလုံးပူမလာဘူးလား။ကျန်ကျန်လာတာ။ဒီတဏှဥပါဒံဆိုတာနဲ့ကိလေသာအောက်ထဲမှာရှိတယ်ရမောအကောင်းကဲထင်ပြီးတော့ကိုကြိုက်တာရင်ရွေးချယ်ကြတာကိုကြိုက်တာမှလည်းရွေးချယ်တာမျက်နှာအမူအရာကိုအကောင်းကဲတက်တော်ထင်ငါထင်တော့မှငါဘာလို့အောင်မယ်ဘယ်လိုပုံစံဖြစ်ရမယ်လို့ဆက်ပြီးမတွေးကြဘူးလားအဲကြိုက်တဲ့ပုံစံလေးတွေးတော့မှအဲ့တိုင်းဖြစ်အောင်လုပ်မလို့သုံးဖြတ်တာလို့ခေါ်လဲဥပ္ပတ်အဲတွေးပြီးကြံပြီးတဲ့မှတ်တာမှမနာမှာကဒီခေတ်တော့အင်တာနက်ဖမ်းလို့လုပ်မယ်ပေါ်တဲ့ပုံနှလုံးသွင်းတာပါပဲအသွေးသားကိုရုပ်ပြီးမှအဲ့တက်ကြီးကိန်းတော့တာပဲဒါတော့ကိုယ့်အကြိုက်ကိုယ့်ဘာသာဖြေပြီးတော့အကြိုက်ဒီမှာမသွင်းထားတာအဲနောက်ပေါ်တဲ့အာယုံတွေကကိုယ်ကြိုက်တယ်မတည့်တဲ့အခါမှာမနှောပေါ်တဲ့အခါကြီးအခန်းထဲနဲ့မတည့်ရင်နှလုံးအေးမလားပူမလားပူပါတယ်ဗျာ။ကံမြတ်မှာအပူရဖြစ်တာဥမာပြောအောင်နော်အလုံးကတရားထိုင်တဲ့အခါမှာအနာမကျေမင်းနဲ့အေးချမ်းချမ်းလေးမတောင်းတဘူးလားဟုတ်ကဲ့ဒါပေမဲ့ထိုင်တဲ့အခါကျတော့နာမလာဘူးလားထောင်းမလာဘူးလားကို့အကြိုက်ဟုတ်သလားမဟုတ်တော့အောင့်ခံရတာမကျေမနှက်ဆိုနှလုံးအေးတာလားပူတာလားဒါဆိုရှုံးတယ်ဘာပေါ့လားရှုံးတယ်နော်အဲ့တော့ကိုကကြိုက်တာငါထင်ထားတယ်ငါကြိုက်တာဒီမှာကိန်းထားတာကတက်တက်တသာကြိုက်တာဘူးမနက်မတိုင်းနေရတာယူပဲကြိုက်မယ်။မကြိုက်တော့ရင်နှလုံးပူတာပေါ့။အဲပျောက်ရှင်လေးနဲ့အားထုတ်နေတယ်။ဒါနဲ့ပျောက်ရှင်လည်းပါလေအားထုတ်နေတယ်။အဲ့အတွေ့တဲ့တို့အထုံမင်းကုန်းစီတော်ဆရာတော်ဘုရားကြီးဟန်တာရှင်မကြီးကမင်းရှိတဲ့စကားရှိတယ်။ယောဂီတွေကဒါအရေးကြီးတဲ့စကားနော်။လိုက်ဆိုနော်။ဖြစ်အောင်လည်းမပြုနဲ့။ဖြစ်အောင်လည်းမပြုနဲ့။ဖြစ်အောင်ပြုရင်လောဘဖြစ်အောင်ပြုရင်ဒေါသဖြစ်အောင်ပြုရင်ဒေါသဖြစ်ပြအမှန်မမြင်ရင်မောဟဖြစ်ပြအမှန်မမြင်မောဟဆိုလဲပါဦးဖြစ်အောင်လည်းမပြုနဲ့ဖြစ်အောင်လည်းမပြုနဲ့ဖြစ်အောင်ပြုရင်လောဘဖြစ်အောင်ပြုရင်ဒေါသဖြစ်ပြအမှန်မမြင်ရင်မောဟသဏ္ဍာန်ရကျင်တာကိုပျောက်ချင်တယ်ပျောက်ချင်တယ်ဆိုရင်ပြောင်းကြိုးစားတယ်ဆိုရင်မကျင်တတ်လို့ဆိုရင်ဒေါသပါမနေဘူးလားပါပါပါဘုရားတိတ်တာလေးခါရအောင်ကြိုးစားမယ်လို့ရှိရင်ငါပါနေတော့လောဘဖြစ်မနေဘူးလားပါပါပါဘုရား
ကဲအမှန်တည်းမမြင်ပါလေလို့ဘောဟာဘောဟာအာလောကနာရဏဂျင်နာကိုတိုက်မယ်တိုက်မယ်ဆိုပျောက်ရှင်လို့တိုက်တာဆိုတော့ဒေါသပါမနေဘူးလားမကြိုက်ရမကြိုက်တာဘူးလျှောက်တယ်မခေါ်ဘူးနော်ဟုတ်ပါရဲ့နော်အဲဘာကြောင့်လဲမေးတော့တဲ့ကုတ္တန္တမှာကဘုရားဟောတော်မူတာကအကောင်ဟုတ်တယ်တရှိတ္တဝါမရှိဘူးတဲ့တရှိတ္တဝါမဟုတ်ဘူးတဲ့ဒီတကောလုံးမှာနော်ဘုရားပြတဲ့ညီလေးချင်းတရှိတ္တဝါအကောင်တယ်မရှိဘူးတဲ့အဲ့ဒါမမြင်လို့မို့လို့ပါတဲ့အဲ့အမြင်ကိုမရောက်သေးလို့ဘုရားကြီးကပြင်ပန်းနေကြတာအကောင်တဲ့တ္တဝါလို့မြင်တာကွာကိလေသာခေါ်တယ်ဘယ်လိုခေါ်လဲအမြင်မှန်လားအမြင်မှားလားအမြင်မှားပါတကယ်ဖြစ်နေတာကအကောင်တဲ့တ္တဝါမရှိတဲ့အပြင်ဝရဓမ္မသင်္ခါရဖြစ်နေတာအမှန်တဲ့အဲ့ဒါမမြင်မင်းနဲ့အကောင်ထင်ဆက်နေလို့ရှိရင်ကိလေသာခေါ်တယ်စိတ်အမြင်မှားလို့ခေါ်တယ်ဘယ်ခေါ်လဲစိတ်အမြင်မှားတော့ဆိုင်ဆိုင်မယ်နော်တမီးကိုယ်တဏ္ဍမှာတကယ်ရှိတာကဖယားပြေးတဲ့ညနေတကယ်သဘောပေါက်လို့ရှိရင်တရှိတ္တကအကောင်ထင်ရှိဘူးမရှိဘူးလို့ရှင်းရှင်းမြင်တဲ့အပြင်ဝေယဓမ္မသင်္ခါရပေါ်ရမယ်အဲ့အမြင်မှန်မရှိဘဲနဲ့တရားထင်လို့ရှိရင်မြင်မှန်တဲ့အတိုင်းကိလေသာပဲတိုးမှာပဲကိလေသာကအမြင်မှားတော့အကောင်ထင်တရှိတ္တကမရှိပါဘူးလို့မြင်အောင်အရင်ဆုံးတရားလိမ့်မယ်မြင်ပါလဲတရားမှာဒီနေ့ခါမှလည်းဒီတိုင်းမရဘူးနာတရားနာဉာဏ်ခန္ဓာလက်ပြန်ပြောပါအောင်သာသာတရားနာဉာဏ်ခန္ဓာလက်ဟိုနည်းဆန်းတော့ဆန်းနေလားမသိဘူးเนาะကိုဏ္ဏကလေးဘုရားဆရာဘုရားပြောတဲ့စကားဒီမထမ်းမိတော့ပါဒီဆရာကကြောက်စုတရားအထိုင်ခိုင်းသေးဘူးအဲ့ကံတည်းပြောအောင်ယဉ်သိပြီးမှထိုင်ခိုင်းတာပါလို့ဟောတာမကြားဘူးဟမ်အဲ့အဲ့ဒါပြောနေတာအဲ့ကံတည်းကရှားမဟုတ်ဘူးအကောင်နဲ့တက်တာမရှိပဲနဲ့ခန္ဓာဖြစ်ဖြစ်အမှန်ပဲရှိတာဘောရတယ်မှာသင်္ခါရပဲဒီကိရှိတာဘူးမသိပဲနဲ့အကောင်နဲ့တက်တာထင်းပြီးတော့ငါ့ကိုယ်တည်းကထင်းပြီးတော့တရားထင်တဲ့ပုဂ္ဂိုလ်များအတွက်အမြင်မှရှိနေတယ်လို့ပြောတာတော်များများကစဉ်းစားကြဘုန်းငယ်လည်းငါ့ရဲ့ဘုရားပြောနေတာနော်တရားထိုင်မသိခင်တော့ငါ့ကိုယ်တည်းကဝေဒနာကြီးလို့မထင်ကြဘူးလားအဲဝေဒနာကြီးကိုဘယ်တော့ပြောင်းမလဲလို့မတိုက်တိုက်ဖို့မကြိုးစားဘူးလားအဲ့ဒါပဲလိုက်ပြီးမကြည့်ဘူးလားရောက်ချင်းလေးနဲ့ကြည့်ပြီးသားများမနေဘူးလားအဲအဲ့ဒါဆိုရင်ကိလေသာရှိနေတယ်အမြင်မှရှိနေတယ်ကိလေသာသာစိတ်အမြင်မှကိလေသာပါရောစိတ်အမြင်မှသူ့ကြောင့်ပြင်မနဲ့ဖြစ်ရတာအကောင်ထင်သိတတ်တော့မရှိတာကိုသူမသိသေးဘူးတဲ့မရှိတော့ရှိထင်နေတယ်အကောင်ထင်တတ်တော့မဟုတ်တော့ဟုတ်တယ်ထင်နေသေးတယ်ငါမဟုတ်တာငါကိုယ်ထင်နေတာဟုတ်အဲ့ထင်မှကိုအရင်ပြောက်နာတရားနာဉာဏ်ခန္ဓာလေးလုံးလုံးရင်းနဲ့နားထောင်ရင်းနဲ့မှအော်ဒီလိုပါလို့ရှင်းရှင်းမြင်သွားရင်တဏှာဆက်ပြတ်ပြီတဲ့ဗန်ပြတ်မှလည်းအဲ့ရောင်ဘုရားတင်ရရမှာအတောင်းစီမြန်သွားလိုက်ပါအောင်နော်ကိလေသာပြန်သွားအောင်နော်တန်ဒီအောင်တစ်ခါပြန်ပြမနော်အရင်ပြန်ကြည့်ပါအဲလိုမှအထူးဖြင့်ဘုဒ္ဓဗဉ္ဉံဆိုတာကဒိဋ္ဌိရယ်ဝိဇိကိစ္စရယ်သီလပဒပဒမတရယ်အဲ့သုံးခုပဲနိုင်တဲ့ဉာဏ်တာလေသောတာပတိဉာဏ်လို့ခေါ်တာအကဲ့နော်ဒါစာပေဖျောက်ချက်နဲ့အညီသွားရမယ်ဒိဋ္ဌိ62ပါးမှာအထူးဖြင့်တက္ကလိဋ္ဌိကခေါင်းဆောင်ဘာခေါင်းဆောင်လဲတက္ကလိဋ္ဌိကခေါင်းဆောင်တက္ကလိဋ္ဌိကရှားမဟုတ်ဘူးတကယ်ရှိတာကခန္ဓာဖြစ်ဖြစ်အမှန်ရှိတာတတ္တဝါပါဘူးဝေယဓမ္မသင်္ခါရရှိနေတယ်အဲ့ဒါအကောင်နဲ့တတ္တဝါထင်နေသည်တက္ကာယဒိဋ္ဌိကိုယ်ကတရှိတတ္တဝါမထင်ဘူးလားအကောင်နဲ့ထင်မနေဘူးလားတရားထင်ငါ့ကိုယ်ရရဖြစ်နေထင်မနေဘူးလားအဲ့ဒါဆိုဒီထင်တဲ့ထင်လို့ရှိရင်ကလေးရထင်တဲ့အထင်ဖြစ်နေတယ်ဒါနဲ့ကလေးရကဘုန်းတို့ပေါင်းနေရခြင်းနဲ့ဗိဓိယအောင်းနဲ့ကောင်းနေရကြိုက်တယ်မသိဘူးလားငါ့ကိုယ်လုံးလို့သိမနေဘူးလားငါကိုယ်ရနာတာသိမနေဘူးလားကိုလည်းယောဂီကအိုက်တယ်မဲ့ငါကိုယ်ရနာတာဝေဒနာလို့ဆိုပြီးတော့ကြည်နေတယ်ကလေးတွေကဒီအတိဖြစ်နေတယ်ကလေးတွေနဲ့တရားထင်တယ်သူမနေဘူးလားဆိုတဲ့ဒါဆိုရင်ခီးမရောက်ဘူး
ဟုတ်ပေါ့လားအဲ့တော့နားမလည်လည်အောင်ဘုရားဟောနာတရားနာညာကန္နာနဲ့အလုံးလိုရင်းနဲ့နားထောင်ရမှာအမြင်ရအောင်နော်နားလည်းနားထောင်ပြီးတော့အော်ဘုရားကဘာဟောနေတာလဲဆိုနားထောင်ရတယ်အဲ့တော့တော့မှယုံနဲ့ခန္ဓာ၅ပါးသဘောကိုပေါက်အောင်နားထောင်မှမှဉာဏ်နဲ့မှတတ်တော်လုံးဝကိုမရှိတော့ဘဲနဲ့ဝေယဓမ္မပေါ်ရင်ဒါရပြီစာအထုတော်ဣနိတာအမှောင်နေရာမှာအလင်းရောက်သွားပြီဓမ္မရိမက်ကြီးနဲ့ရှုတတ်သွားပြီဒီတော့ဆက်ကျင်တော့ကလေးနဲ့တည်းကုံတော့မယ်။ဉာဏ်မှတ်ကြ၊ဉာဏ်မှတ်ကြနော်။အဲ့တော့ရှိရတရားဒီနာကိုမလောနဲ့အောင်မထိုင်ရလို့လည်းမကြည်မနဲ့မဖြစ်နဲ့အောင်။အတိမှန်မှအစ်မှန်မှပြန်ပြောပါဦး။အတိမှန်မှအစ်မှန်မှ။အဲယောဂီကြီးဟိုရိတ်တာမူကတော့တကယ်အထုတ်တဲ့အချိန်မှမဟုတ်ရိတ်တာကြီးကတော့အစောကြီးထားရပါတယ်။ဆောတစ်ချိန်ထိုင်ရပါလေ။ဒီနေ့ဟိုလင်းကားရှိချိန်ထိုင်ခိုင်းနေနော်။ဒီမှာမဟုတ်ဘူးအတိမဟောအရင်တင်မှာတင်နန်းတော်ဖြစ်တော့ကြာအိတ်မငယ်အောင်စောစောမထားနဲ့အေးပါအောင်အိတ်တတ်တော်ပြီနဲ့ခဏပြန်အိတ်ဟုတ်ပါလားတင်တဲ့အခါမငတ်ရင်တင်တတ်ပြီငိတ်နေမယ်ဆိုရင်နားလည်ပါမလားဟုတ်ပြီသူကထိုင်ရင်ထိုင်လို့ရှိရင်တွေ့မှာပဲလို့ထင်တာဘူးထိုင်ရင်ခန္ဓာပြုလို့မယ်ထိုင်တာထိုင်ဝေဒနာချုပ်တာတွေ့လို့မယ်ဆိုတော့အပြည့်အဝယူစားကြတယ်ဘုရားလောက်ခဲ့ဘူးတော့ပေါ့နော်ဒါမှမဟုတ်ဒီတိုင်းဒီတိုင်းပဲအတိရမတူနိဗ္ဗာန်လည်းမပေါ်ဘူးဘာမှလည်းမသိခင်ဘူးဟုတ်လားနိဗ္ဗာန်ပါလေတော့အတိအကျတည်ပြီလားဤသည်ဘူးအစလည်းရနိစ္စမားနေတို့အစလည်းပါလေနိစ္စမားတို့ထိုင်ခဲရင်ဘုံတော်တက်တာတွေထိုင်နေဘုံတော်တက်တောင်တက်တာတွေကြောင့်ဘောဒါပေမဲ့အချိန်သာကုန်သွားမြည်ခီးမရောက်မှဆိုးလို့ဟုတ်ပါရဲ့လားနည်းလေတယ်နော်အဲ့တော့နိဗ္ဗာန်စကားလုံးကလည်းပဲဘုရားဟောတော်မူတာကြီးလိုက်တော့နိဗ္ဗာန်စကားလုံးကလည်းအမှန်တန်ကျေဝနာမူလို့နိဗ္ဗာန်အကြောင်းသိကျင်လို့ဘုန်းတော်လည်းလေ့လာရတယ်ဒီကဘာအေးတာသနိဌာနပေါ်ကစားကနိဗ္ဗာန်ကြောင်းကိုရေးသားပေးကြပါပညာရှင်များရေးသားပေးကြပါနိဗ္ဗာန်ကြောင်းနိဗ္ဗာန်ပါလဲမင်းတို့တာသနိဌာနဖြည့်ရစကားမရှိလို့ပါအဲ့လိုကတောင်းဆိုပြီးပါဘုရားငြိမ်းချာအပညာရှင်ရေးတာကိုညာစောင့်ဖန်တော့ဘုရားရှင်ဟောတော်မူတာပရိယေနဟောပေးခဲ့တာအများကြီးပဲနိဗ္ဗာန်ကအမျိုးသား200ကျော်တယ်ဘယ်လောက်ရှိတာလဲ200ကျော်တကယ်လုံးနေ200ကျော်တယ်ဘုရားကောက်အောင်မသိအောင်ဖြတ်တာတော့အဲ့ဒီအချိန်မှာတတ်တော်ကြံသွားတဲ့သခိုင်းဘက်ကရွှေနဲ့ဆိုတော့ဘုရားကြီးတတ်တော်တရားနဲ့နဲ့မိရှိတာဆောင်းပါလဲဘုရားဘုရားမှတ်ထားလိုက်ရတာနိဗ္ဗာန်ဆိုတာဝဲတဲ့အမျိုးတရားရတဲ့တစ်လုံးလေးပဲယူလိုက်ပါလားနိဗ္ဗာန်စကားလာလာတဲ့ဘုရားလာတယ်နိဗ္ဗာန်နိဗ္ဗာန်ဝါနာပြောပါဦးနိဗ္ဗာန်ဝါနာအဲ့ဒါနိဗ္ဗာန်သိသိရှင်းတယ်မလားအတိအင်းနဲ့ဆိုရင်လိစ္ဆာမမရမယ်လေရမ်းထိုင်လို့မရဘူးနော်နိဗ္ဗာန်ပါလဲဝါနာနိဆိုတာကဘာမှလို့မရှိခြင်းနိရပါလဲမရှိခြင်းပါဝါနာကတဏ္ဏတဏ္ဏမရှိတာလေတဏ္ဏမရှိရင်လည်းဘယ်လိုခေါ်လဲတဏ္ဏမရှိခြင်းပါဗျာတဏ္ဏနော်အဲ့ဒါကလုံးပြောင်းလဲပုံကြတော့တကယ်စက်တတ်တဲ့အရှင်မြတ်ကြီးကဘယ်လိုဆင်းသက်လဲဆိုတာအတိအကျတည်တယ်ဘုန်းတော်ကစာဖတ်ုံဖတ်တတ်တာတိဗ္ဗတောမနေဘူးကြိုးစားပြီးရှာတာနော်အဲ့ဒီကစလုံးပြောင်းလဲပုံကအတိအကျတည်တာတရားနည်းအားဖြင့်တဲ့ရုပ်ပတ္တလို့ခေါ်ပါတယ်ဟုတ်တယ်ဖြတ်ပြီးလို့ရှိရင်ဘာကိုဗတ်ပြပါတယ်ဉာဏ်မရအောင်ဒေါရတတ္တပုဂ္ဂိုလ်မှာဘဝတ္တဆိုတုတ်ဖြစ်လို့ဆိုရတယ်ဤဖြင့်ဒေဝဆင့်နှလုံးဆင့်ရတယ်ပရာတွေပေါင်းသူတုတ်ဖြစ်တွေဝဆင့်နေလို့ဆိုရပါတယ်ပြီးတော့ပြန်ကတ်ရတယ်ဒီမှာနိရယ်ဘာဆင့်ရယ်ရေးချာရယ်နတ်ငယ်ဖတ်တဲ့ခါမှာအပေါ်အလုံးအတက်ထရတယ်နတ်ငယ်တို့ဒီဘတ်တန်နိဘာရေးချာပါရေးချာနဲ့သွားပေါင်းရတယ်နတ်ငယ်နာနိဗ္ဗာန်လို့ဖတ်ရတယ်နိဗ္ဗာန်ဆိုကြည့်ပါဦးနိဗ္ဗာန်ကမွေးရင်စကားအဲ့စကားမသုံးရင်ဒနာမရှိရင်မသုံးလို့ရတယ်ဒနာမရှိရင်အမှန်တကယ်တော့အတ္တထက်တုံးတော့နိဗ္ဗာန်နိဗ္ဗာန်ခေါ်ရတယ်အမှန်တရားမရှိခြင်းပြောတာပါလေ။ကဲခုနစမိုက်တည်းကပြန်သွားလိုက်ပါအောင်နော်။တဏ္ဏဆိုတာကိလေသာအောင်ရောက်နေပြီလေ။တဏ္ဏကကိလေသာကိုသုံးပါအောင်ပြန်ကြည့်တော့ဒီမှာအဝိဇ္ဇာရဲ့တဏ္ဏရဲ့ဥပါဒ်ပါပါ။အာမနေဦးလား။ပါပါပါ။ဒါစိတ်မှာအမှောင်ဖုံးလို့ရှိရင်အကောင့်ထဲတတ်တော်ထင်တာနဲ့ငါ့မျက်နှာငါ့လက်ငါ့ကြည့်ထင်တာဘူး။ညှိနေတာကိုတဏ္ဏခေါ်တာ။
တော့ဗောလဲဘာနဲ့အာယုန်ကြီးအမှန်တကယ်တော့အဆုံးသက်ပြနေတာဖြစ်ပြပြနေတာအမှန်တဲ့တတ်တာမပါဘူးအဲ့ဒါအကောင်းတဲ့တတ်တာဒီမျိုးငါကူငါလည်းငါချီငါကူလည်းဖြစ်တာပါလို့ဤလွယ်ပြီးတော့ဖြစ်ချင်တာကြီးပုံစံချနေတာတော့ဗောလဲအဲ့ဒါတဏှာအစင်ခေါ်တယ်စိတ်အမြင်မအောင်ကိုးစားပြီးတဲ့စကားသံဃာကြီးကလည်းသခန္ဓာတော်သဘောတရားကတတ္တာမရှိပဲနဲ့ဆုံးတတ်တာကိုမြင်ရင်ငါ့ကိုယ်ကိုထင်ဦးမှာလားမထင်လွတ်တယ်အမတ်သဘောခန္ဓာသဘောရဲ့ခန္ဓာယုံနာသဘောရဲ့ပြီးဆုံးရင်တကယ်ရှိနေတာကလုံးပင်းနေတယ်ဆိုရင်တဏှာလာသေးလားမလာရင်နိဗ္ဗာန်ပေါ်တာပေါ့အဲ့တော့ကိလေသာအောက်မှာတဏှာပါမနေဘူးလားစိတ်မြန်မှန်လားစိတ်မြန်မှားလားကဲဟောမကြီးကဲကိုယ့်လက်ကလေးကိုပဲထောင်ပြီးကြည့်ခမရလက်လို့ဩလားမနဲ့ကြီးမျက်နှာကြီးခမရမျက်နှာလို့ပြောတာဒါပေမဲ့ငါ့ကိုယ်လို့ကိုထင်မထားဘူးလားထင်ပါပါဘာလားမလားအမှန်သိတယ်နော်ဒါပေမဲ့အမှန်လည်းမသိသေးဘူးအမှန်ကသိပြီအမှန်လည်းမသိသေးဘူးနော်မိစိမိတ်တွေးလိုက်တယ်ကဲတော့ရိပ်မိတယ်တွေးလိုက်တဲ့ပေါ်တဲ့အိမနှမပေါ်တဲ့အတွေ့အကြုံအကောင့်တယ်ဟုတ်လားအမလို့ငါထင်လို့မယ်မကြည့်မဲနဲ့ငါထင်လို့မယ်လေအဲ့ဒါအမြင်မှန်လားအမြင်မှားလားအမြင်မှားအဲငါကိုအဲ့ဒါတတ်တော်ထင်တော့မှငါငါကိုလို့ညှိပယ်နေတာကိုဘယ်လိုခေါ်လဲတဏ္ဍာသူရှိရင်ကံဖြစ်တာပဲလေအမြင်နေမှပြန်သွားလိုက်ပါဦးနေပါတကလုံးကမှတ်ထားပါတဏ္ဍာမရှိခြင်းဒါကမဟုတ်ဆိုတော့ဘုရားကြီးကမိဒီမလေးအမနာညွမ်းတာရဟလိုက်ဟန်တာဆိုတော့ရှင်းစရာမြဲရဲ့အာဝေါ်လိုက်ပြီးဘုရားဟောမူရင်ရထားတော့တဏှာဆိုတာသူ့ရင်မလာပါဘူးဗျာတဲ့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့တပေါင်းနဲ့လာတာတဲ့တဏ္ဍာချဲ့တဲ့တရား၃ပါးလို့ခေါ်တယ်ဘယ်လိုခေါ်လဲတဏ္ဍာချဲ့တဲ့တရား၃ပါးအပင်ခတရား၃ပါးလို့ခေါ်တယ်အဲ့ဒါကြီးကသိအမြင်မှောက်ကိုစားပြုတဲ့ဇာတ်ကားလေးမှတ်ထားရအောင်ပဲ။ကာကုသကိတာနဲ့သိအမြင်မှောက်ဒိဋ္ဌိကမနှောပေါ်တဲ့အမှုရာတကယ်ရှိတာခန္ဓာ၅ပါးဖြစ်ပြန်ပဲ။အဲ့ဒါကိုသိရှိတတ်တော့အကောင်းထင်လို့အမြင်မှားလိုက်တယ်။ထပ်ဖွဲ့တယ်။ငါလို့ထင်ကြတယ်မျက်နှာအမှုရာငါထင်တယ်ပြီးတော့မှငါမျက်နှာငါလည်းငါကြည့်ပြီးနဲ့ကန့်ကြည့်တဲ့အရင်ငါအေးလို့ထုတ်ဆက်ပြန်ငါပိုင်းနေအေးငါနေငါရာကတမိငါတော့ထင်မှောင်းညိညာဆက်တာပဲအဲ့ဒါတဏှာအစ်စ်လို့ခေါ်တယ်ဘယ်ခေါ်လဲတဏှာဆက်တယ်ကလုံးဝတကယ်မရှိဘူးရှင်နေထိုးနေမှာငါနှခေါင်ငါလည်းငါကြီးငါကိုယ်လည်းဖြစ်နေတာပါဘဝဉာဏ်ငါအိမ်ငါရာနေပါလို့အမြင်မှန်းနေတာကိုဆက်နေတာကိုတဏှာအစ်စ်လို့ခေါ်တာစိတ်မြင်မှောက်ကိုစားပြုတာလို့မှတ်ချက်နေနေပြီလို့ပေါ်လာပြီလားတိုင်းနိုင်လားစဉ်းစားတော့လားအဖေကလေးတစဉ်းစားနေတယ်နော်အလုံးကထိုင်နေနေစဉ်းစားနေမျက်စိမိတ်ထားတယ်အိမ်ပုံပေါ်မယ်လေပေါ်မယ်ကာသမီပေါ်ရင်စဉ်းစားအမှန်နဲ့မသိတော့ငါအေးအသည်ငါလို့ထင်မနေဘူးလားမနှောပေါ်ရင်အေးကစကားပြောလို့လားဒါပေမဲ့ထင်နေတယ်လေအဲ့တော့သိကဒီအာယုံထပ်ကြည့်ကြည့်ပြီးတော့သုံးမြချက်ချတဲ့နေရာမှာအမောင်ဖုံးလို့အကောင်နဲ့တတ်တော်လို့ထင်နေတာတဲ့။ဒါငါမျက်နှာငါကိုယ်ကြီးဘာငါအိမ်ကိုထင်နေတဲ့အမြင်မှားကိုကနာရဲ့မာနရဲ့ဒိဋ္ဌိသုံးလို့ဝင်နေတာပါ။အဲ့ဒါကိုထင်ထားပြီးတော့ငါတရားရအောင်လုပ်မယ်ဆိုမျက်နှာကြီးကငါလို့ပြီးတော့ငါကိုယ်လေးရှုနေမယ်ဆိုတဲ့မှန်မှားလား။ဒါစီဣတိတတ်တာမဟုတ်ဘူး။ပွားနေတယ်လို့ခေါ်တာပေါ့အမြင်မှဖြစ်တုံးတယ်ဒါပေါ့လားစဉ်းစားကြတယ်ဒီမြင်သူမြင်အဲ့ဒါကိုနိုင်နေလို့ရှိရင်တဏ္ဍာမရှိရင်လို့ရှိရင်ဘုရားဆရာဘုရားအမိရှိပြန်တယ်တဏ္ဍာမရှိတဲ့နိဗ္ဗာန်ဆိုတော့နိဗ္ဗာန်ရခြင်းတဲ့ဘယ်တရားအထုတ်မလဲမင်းလဲမင်းလဲဖြေလဲဖြေတယ်ဘယ်တရားအထုတ်မလဲဘုရားတဏ္ဍာတရားဆိုရင်အလုံးကဘယ်လိုမြင်ထားလဲဆိုတော့ဒီမလေးထိုင်ဒါနဲ့ကျဉ်းနာဝိညာဉ်ကိုကြည့်တော့ဥပဒနာထင်မနေဘူးလားဟုတ်တယ်အကလေးလေးတွေကခေါ်တယ်ကလေးမြင်ဖြစ်နေတယ်ဘုရားတရားဟောနေတယ်မထိုင်ခိုင်းသေးဘူးလို့ထင်ရင်ထင်ပါနော်
ဟောထိုင်နာရကျင်နာဝေဒနာကိုကြည့်ပြီးဝတ္တနာထင်တာဥပဒနာဆက်စကားကတဲ့ပညာလုံးပေးခွာပြီးတော့ပမထတဘာဝအမှန်တိုင်းမြင်ဝတ္တနာညာခေါ်တာယမတ်အဲ့ဒါအမြင်မှန်အရင်ရမှာဖြစ်မှာတဲ့ပမထတဘာဝရဲ့ဖြစ်ပြအမှန်ကိုမြင်မှဝတ္တနာညာရမှာတတ္တာမရှိတဲ့အပြင်ဝေယနာမှာသင်္ခါရကိုမြင်မှမြင်မှန်ရမှာဝတ္တနာဖြစ်တာအဲ့တော့ဥပဒနာတရားအာမနုခင်မှာဖရာဆရာကြီးကအမြင်မှန်ရောက်ရေးကြည့်တယ်တဲ့။ဘာရောက်ရေးကြလဲ။အမြင်မှန်ရောက်ဘူး။မွေးရပါအမြင်နဲ့အာထုခင်တာမဟုတ်ဘူး။အမြင်မှန်ရအောင်အရင်တရားမယ်တဲ့။ဘာရောက်တရားမှန်လဲ။အမြင်မှန်ရောက်ဘူး။အမြင်မှန်သာမြတ်ခင်ကိုပြောနေတာ။ဘာပြောတာလဲ။မြတ်ခင်လည်းမြတ်ခင်ညာကိုပြောတာညာကိုပြောတာနော်။ဒါအမြင်မှန်ရအောင်နေပဲကွယ်တဲ့။ဘာလို့နားလျောင်တရားမလဲဆိုရင်တဲ့။ခန္ဓာမနိစ္စဟုတ်ပါနားလည်မှအမြင်မှခေါ်တာအဲဘာလဲလဲခန္ဓာမနိစ္စဟုတ်ပါအဲ့ဒါပြောလဲသဝိညပေါ်မှလာဘူးလားအမှန်ပြန်နာပဲသဝိညပြောတာမဟုတ်ဘူးတဲ့မနိစ္စဆိုတာကဆွဲ၍အကြောင်းကိုဆွဲ၍ဒါဥပါဒအကျိုးကောင်းတာဖြစ်ခြင်းခန္ဓာဒီဘလို့အကြောင်းကြောင့်ပေါ်လာတယ်လို့ခန္ဓာဖြစ်ကြောင်းခန္ဓာဖြစ်ရုံနားလည်တရားမှခန္ဓာကလည်းပဲဘယ်လိုအကြောင်းကြောင့်ပေါ်တယ်လဲဘောအဲ့ဒါနားလည်သွားရင်တက်သွားအထင်းပဲအမြင်မရှိတော့ဘူးဘယ်ရတယ်မှာပေါ်လိမ့်မယ်တဲ့ဆိုတော့ခန္ဓာပြလိုက်တော့ဘုန်းကြီးတို့တည်းကတိတယ်ထင်တာဘူးဆိုတော့ဘေးလည်းအဲ့မှာတိတယ်ထင်ပြီးတော့ဆက်ပြီးတော့ပြသွားတော့ဘုရားကများအဲ့ခန္ဓာစကားလုံးမှာလည်းနေပြန်ရောအဲ့ခန္ဓာဆိုလို့ရှိရင်အလုံးကဒီပုံလုံးထင်မနေဘူးလားဒီပုံအဲ့ဒီကမှားတာပဲကန္နသာဗမာစကားလည်းမဟုတ်ဘူးရာအဲ့ဒါပါဠိစကားအပေါင်းစုမှန်တဲ့မြောက်ခန္ဓာလို့ခေါ်တာဘယ်လိုခေါ်လဲဘုန်းကြီးကဝေမားဘူးလို့ပြောတာနော်ခံရဘူးလို့ဒါကြီးပဲထင်ထားတော့ဓမ္မပြဒနာတည်းဆိုတော့ဓမ္မခန္ဓာပေါင်း7400ဆိုစကားကျတော့ပြဒနာတက်တာပဲအိက္ခာဆောင်ကြီးကြိုင်နေဒီထက်မှဓမ္မခန္ဓာမောရှိတယ်လို့ရှိတယ်ဆိုတော့ဘလို့နားလည်မှာလို့ဒီကုလုံကြီးပဲပဋိဌာန်တော့နော်ဒီစောင့်ထဲမှာတော့ကုလုံကြီးရှိတယ်လို့တော့ရှိပါမလားမရှိမှန်းသိတယ်အမှန်လည်းမသိဘူးဟုတ်ကဲ့နော်ဘာလို့ခန္ဓာကမှမသိတာယူဘူးမသိတော့ဝေဝါးနေတဲ့ခါကျတော့ဒါကြီးတော့မဖြစ်နိုင်ဘူးစောင့်ထဲမှာတော့ဒါဒီကုလုံကြီးရှိတယ်လို့တော့ဖြစ်နိုင်ပါမလားဖြစ်နိုင်တာလည်းကမသိဘူးလေဟုတ်ကဲ့နော်ကံရမနမဟုတ်မှန်းတည်တာဟုတ်တာလည်းမတည်တာအများကြီးပဲတောင်းပေါ့လားဒါဆရာသမားကချင်းကပ်ရရှင်းစကားရှိတယ်တပိခံမဆရာဖြစ်တယ်လို့ပါတယ်လေမရှင်းရှင်းအောင်နှလုံးပြန်ရပါတယ်ဓမ္မပြန်သိသိနာပေါ့တရားငါလို့ဝန္တတလုပ်လို့ရှင်းပြန်သိလို့ရပါမလားမရပါဘူးကိုအမြင်ရှင်းမှရှင်းအောင်ပြန်သိနိုင်တာပေါ့ဒါဆရာသမားကချင်းကပ်ပြီးတော့မှကိုတော်လေးတဲ့အာထာတပိုက်တစုကိုတခန္ဓာလို့ခေါ်တယ်။စာပိုက်လေးတစုစုထားရင်တခန္ဓာ။ဟောပေါ့လား။အဲ့တော့အပေါင်းစုမှရင်ဗာလေခန္ဓာ။တကယ်လေးတစုကိုတခန္ဓာလို့ယူတယ်တဲ့။မင်္ဂလာသုံးပါဆိုရင်အာဒေဝနာစာဘာလနာအရိတာနိသဒေဝနာပူဇာစာအေတံမင်္ဂလာဗုဒ္ဓံအဲ့ဒါအဲ့ဒါတစုခေါ်တယ်တခန္ဓာလို့ယူတယ်။အဲ့လိုအပိုင်ပေါင်းဘုရားရှင်ခေါ်ရတဲ့7400ဟာပေါ့လားဒါမြင်အပေါင်းစုံမှန်တယ်များဘယ်လိုခေါ်လဲခန္ဓာဒါဆရာတော်ဖခင်ခေါ်တာမှနောက်ပိုင်းခေါ်တာကိုကက်ကက်ကြည့်တော့ခင်ဗျားတို့တရားရှိခါပြောတာနီးတဲ့ခွေးဟောင်းတဲ့ခန္ဓာကိုရှုခိုင်းတာမဟုတ်ဘူးဗျာခွေးမောင်တဲ့ခန္ဓာရှုခိုင်းတာမမရှိပါဘူးဒီကုလုံးကြီးကခွေးလေးမြင်နေကလေးလေးမြင်နေခန္ဓာကြီးပဲဒါလည်းခန္ဓာခေါ်တာပဲပါလေပေါင်းထားတယ်ဆိုတော့32ပါးသောခုထပ်တာလေးပေါင်းထားတာမျက်စိနဲ့မြင်ရတယ်ပေါင်းထားတာသဘင်လည်းမပါဘူးလားပါပါရဲ့အေးလို့အေးပါမရှိဘူးလားအယိုးတွေရောရှိပါဘူးဦးလေးဦးမတွေရောရှိပါဘူးကြီးရင်ကြီးမရှိဘူးလားရှိပါဘူးအဲပေါင်းမနေဘူးလားဟုတ်ကဲ့ဒါခန္ဓာခေါ်တာပဲအဲခွေးတော်ဟောင်းတဲ့ခန္ဓာဒါကိုဖြူခိုင်းတာမဟုတ်ဘူးဗျာဥပဒနာဒါဖြူခိုင်းတာမဟုတ်ဘူးတဲ့ခွေးမောင်တဲ့ခန္ဓာညံနဲ့နေရတဲ့သဘောခန္ဓာသာဘာအစုကိုရှုခိုင်းတာ။ဒါစုနဲ့သာဘာအစု။ဒီဘက်ကဟာသုမဏေကုဋ္ဌတအစု
တာယုတ်ယူခိုင်းတာမဟုတ်ဘူးဘာပေါ့လဲဘယ်ကငါးပါးအစုဉာဏ်နဲ့ယူခိုင်းတာဗျာငါးပါးအစုကိုနားမလည်မြောင်ရင်တရားကြီးလားသူ့ကိုနားလည်သွားတဲ့အခါမှာခန္ဓာငါးပါးဒုက္ခသစ္စာဖြစ်နေတယ်ဘာသစ္စာလဲအဲသူ့ကိုပိုင်းခြားလိုက်ပြီးတော့နိဗ္ဗာန်ပေါ်နေပြီဗျာပေါ်အောင်မဆက်ကြရတာနိဗ္ဗာန်တိမဆက်ကြသွားတိမကိလေသာတတ်တယ်များပေါ်တာဘူးခင်ဗျာတိမကဘာကြည့်နေတယ်လို့ပြောတယ်မဟုတ်ဘူးသောတာပန်နေပြီးပါယဟန္တာအထေရကကိလေသာကိုခံခံသွားအောင်ဆက်ကျသွားတာဟောပေါ့လားတိမကိလေသာခံတာဘူးမတိပဲရင်မခံဘူးလေကောင်းတဲ့ခြင်းလို့ဆက်နေနေမှာပေါ်ပါမလားဟုတ်တယ်ဟောပေါ့လားအဲ့တော့နာတရားနာယဟန္တာတရားတဝဲနဲ့အလုံးလိုရင်းနဲ့ဟောတာနေမှာမလို့သဘောကျသွားပြီဆိုရင်ဆက်ကျင်တော့ရပြီမတိသေးပဲနဲ့ဆက်ထိုင်လို့သိတာမှလည်းမဟုတ်ဘူးလို့မှတ်ရပါဒီကြွထင်တာကလူနဲ့ခန္ဓာ၅ပါးကတမာတိကောင်းလို့ရှင်ရုပ်တွေနဲ့ခွဲခြားတည်မယ်နာမ်တွေနဲ့ခွဲခြားတည်မယ်ဒီမှာပေါ်မထင်မထားဘူးလားအဲ့လိုထင်ထားတာအကြီးကျယ်ပါလားဘုရားလို့ထင်ခဲ့ဘူးလို့ပြောတာနော်တရားထိုင်တဲ့တမာတိကောင်းလာမယ်ရုပ်တွေနဲ့ပုံခွဲခြားမြင်သွားမယ်ဒီမှာလည်းပေါ်လိမ့်မလို့ထင်မထားဘူးလားအဲ့ဒါဖရာအလို့ကိုလို့မဟုတ်ဘူးမတိသေးပဲနဲ့အဲ့ဒါကိုပိုင်းခြားတည်ပြီးမြင်တာဖရာလို့ဟောပါရလားအဲ့ဒီကြပါဆိုရင်ဓမ္မစကြာမှာပါပြီးသားမပါတာလေအဲ့ကိုမားတော့ကိုပြင်ရနော်ဓမ္မစကြာမှာသစ္စာ၄ပါးစဟောတယ်တရားနာပိဋကသူရေ9ယောက်ပဲရှိတယ်သူရေဘယ်ယောက်တို့ကိုနေညာရေဝဘာရေဗန္ဒီယာရေမဟာနာအတ္တိယပြင်သက်ကြီးဖြစ်နေဦးလေ။အဲ့မြန်မာကအများကြီးပေါ့။တရားဆုံးတဲ့အခါမှာကိုနေညာမထေရကြီးကအားလုံးရှိရဥက္ကသဘောပေါက်ပါလေ။အဲ့နဲ့မြန်မာတွေကသူပြီးမှမြန်မာဆက်ရှိကလေးရစတောက်လျှောက်သဘောပေါက်ပါတော့။နိဗ္ဗာန်ပေါ်ပြီတဲ့ခန္ဓာ၅ပါးရဲ့ချုပ်ငြင်းခြင်းခန္ဓာရောတာပေါ်သွားပြီ။ခန္ဓာဆက်ပြတဲ့နိဗ္ဗာန်သဘောပေါက်သွားပြီ။ဒါကတရားနာအဲ့ခန္ဓာနဲ့ဝိကထရတရားကောင်းအောင်တည်ပါကြသဘောနဲ့ပေါက်ထွက်သွားရောအဲ့မှာကြွေးကြော်တဲ့အတန်ရှိတယ်လေကြွေးကြော်တဲ့အတန်ကဒီမထမီတာစုံလုံးကောင်းလို့ဆိုကြတာလေအေတံဘဂဝတာပါရဏတိယံဣတိပတ္တိပိင်္ဂလာယိအနုတ္တရံဓမ္မစက္ကံပုဒိတံအဘိဝတိယံတမနေနာဝါဖမနေနာဝါဒေဝေနာဝါမာရေနာဝါဖမုနာဝါကိနာစီဝါလောကသမိတိတို့ဒီမှာဓမ္မကြအဖွဲရှိတာမသိဘူးเนาะနေတော့တဖွဲ့ထားကြအောင်เนาะဓမ္မနားရင်သွားမှာเนาะအိဗျာဘာလဲဆိုတော့ဓမ္မနဲ့တရားတဲ့လောကသမိကလောကဤကုလို့၌ကိနာစီသမနေနာတစုံပြောင်းသောတမနာဖြမနာနတ်မနာဖြမဘလို့ပုဂ္ဂိုလ်မှမဟောနေတဲ့တရားမသိတဲ့တရားကိုမိဂရောင်တို့ကဘုရားရှင်ဟောနေပြီလို့ပြောကြောင်းကြတာဆုံးမနေပြဆိုင်တော့အထက်ပေါ်တည်အောင်ပြောကြောင်းကြတာအဲ့ဒါဘလို့လဲဆိုတော့အဲ့တမဏဆိုတဲ့ပုဂ္ဂိုလ်ကြီးညာရှေ့ဘုရားမဝင်ညာရှိခဲ့ဘူးလားကိုယ်တဲ့လူကိုဆက်တဲ့အချိန်နဲ့လက်ပြီးရောက်တဲ့ပုဂ္ဂိုလ်ကြီးတမာတိပလကောင်းလို့ဆိုရှေ့ကဘာ40အကွာ40မြင်နေတဲ့ပုဂ္ဂိုလ်ကြီးတိုင်မလို့ခန္ဓာ၅ပါးသဘောယုံနဲ့သဘောခန္ဓာ၅သဘောကိုပိုင်းခြားမသိကြဘူးအနိဗ္ဗာန်မှာပေါ်ဘူးခန္ဓာငါးပိုင်းခြားသိတာနိဗ္ဗာန်ပေါ်မှာလေမတိကြဘူးသင်္သာညေကုတ္တမလေးကဒကဘာမြင်လားဒကဘာမြင်လားမနဲ့ဖန်တော့မတိကြအောင်เนาะကဘာ80မြင်တဲ့ပုဂ္ဂိုလ်ကခန္ဓာငါးပိုင်းခြားမသိဘူးလေဒါကုထင်တာမှားနေတာပြန်ရနေမယ်ဒီခါဗျမနေနာမှာဗျမနာကြီးလေးစားရှားမဟုတ်ဘူးအပဒနာပြန်လာလို့ပီတိနဲ့နေတာအစာမစားပဲနဲ့အကြိုက်နေနေအိန္ဒိယမှာဂုတိရှိသေးတယ်ဒီပေါင်း90ဒိဋ္ဌာဝန္ဒနာအစာမစားဘူးမသေးဘူးဒိဋ္ဌာအောင်တဲ့ခါကျတော့ပြင်လန်းလန်းလေးပဲဆရာဝန်တွေစစ်စစ်လို့မမြင်အောင်ဒါမနေဘူးတကယ်လဲတမားကြီးကောင်းတဲ့ကဘာမြန်းစာမြင်တဲ့ပုဂ္ဂိုလ်ကြီးပူဇော်ပဲဆိုအိန္ဒိယမှာဆိုလူ၄-၅သောင်းသာပူဇော်ကြတာဘုန်းတော်တမားကြီးကောင်းတယ်အမှန်ကန္နာငါးပါးတော့ပိုင်းခြားမသိဘူး။ကဲကိုရီးယားငကြာလည်းမမြင်တော့ဖြစ်နေမှာမလား။ကဲနတ်မနတ်ဒိမတ်တူရှိတယ်။ခန္ဓာငါးပါးတော့မတွေ့ဘူးဗျာ။အ
အဲကေနာစီဒုမူနာမှာကြတော့ပြမကြတော့ပုံမြင်တယ်ကဘာတစ်ထောင်တော့မြင်တယ်တဲ့ဘယ်လောက်မြင်တာလဲဘယ်လောက်လဲတစ်ထောင်ဘယ်လောက်မြင်တဲ့ပြမတောင်မှာပဲခန္ဓာ၅ပါးပိုင်းခြားမသိဘူးယုံနံတဘာဝတွေကိုမသိပါဘူးတဲ့မသိလို့လည်းနိဗ္ဗာန်မပေါ်ကြဘူးအမြင်ထိုင်ရင်းနဲ့တမန်ကြီးကောင်းပြီးတော့ယုံနံနဲ့ပိုင်းခြားမြင်ပြီးတော့နိဗ္ဗာန်ပေါ်မထင်တဲ့အထင်ကမှန်လားမှားလားအဲ့အထင်နဲ့တော့တရားမထိုင်ကြနဲ့တော့လွဲနေလို့ပါခေးမရောက်နိုင်ဘူးဟောပေါ့လားဒါခန္ဓာ၅ပါးပဲဒါဟောဒနသက်ပြတဲ့ဒါပဲလို့မသိသိအောင်တရားနိုင်လို့လို့ရပဲသဘောပေါက်မှထိုင်မှမပေါက်ဘဲနဲ့မထိုင်ကြပါနဲ့အချိန်ကုန်လို့ပါဟောပေါ့ရလားညလဲတယ်နော်ဆရာသမီးကြီးကစာတင်စာချရင်းနဲ့သဘောပေါက်ကြဆရာသမားဆရာကြီးရဲ့ရှိရာစာချအလုံးလုံးနဲ့လို့နဲ့သဘောပေါက်ပြီးသားမှုလို့ပေါက်ပါကြတဲ့ပုံကိုကြီးကြီးဆောင်းပေါ်ရနားနားလိုက်တယ်နော်အဓိကဆိုင်မှာတိကျပါတော့နားနေဖိုင်တဲ့သဘောပေါက်ပါလားအလုံးလုံးသဘောပေါက်ပါလို့ကိစ္စပြီးကြတာလေဘုရားရှင်ကိုရမကြီးတပါးသာလေဆရာမရှိဘဲနဲ့ညံတော့အလင်းမှုလို့ခန္ဓာ၅ပါးပိုင်းခြားမြင်ပါလို့ဒီမှာပေါ်သွားတာဆောင်းပေါ်ရနားဒါမြင်ကိုညာနဲ့ကိုယုံနာနေခွဲခြားဒီနေ့မှာပုံမထင်ထားတာမှန်လားမှန်လားမှန်ပါဘူးထိုင်တာထိုင်တွေ့လိမ့်မယ်လို့ဟုတ်ပါမလားဟုတ်ပါဘူးမဖြစ်နိုင်ဘူးလို့မှတ်ကြသဘောရလားအဲ့လို့ဆိုရင်ဘုရားပွင့်ညာလို့ပါတော့မလားအေးပေါ့ကိုညာနဲ့ကိုယ်နဲ့ကိုညာနဲ့ကိုခန္ဓာကပိုင်းခြားသိနိုင်တဲ့နေ့မှာပုံမဆိုရင်ဘုရားပွင့်ညာလူသေးလားဟုတ်ပါဘူးသဘောရလားအဲ့တော့ဘုရားဟောလို့မလာဘူးဘုရားလို့မသိတော့လည်းပဲကိုညာနဲ့မှာဟောခန္ဓာ၅ပါးဒါပဲတတ်တာတည်းလုံးဝမရှိပါလားအဆုံးတတ်တာလည်းကလုံးလည်းတွင်းနေရောတည့်ပြီလို့မှတ်ကြဆိုတော့ဘုရားကလူတိုင်းမဟုတ်ဘူးတွင်းပါလေတိုင်းလိုက်ဟောလားညာနာနဲ့ကြည့်ရောဒီကုဒီပုဂ္ဂိုလ်ကုသိုလ်ဒီအားကောင်းလို့ညာပွင့်နေပြီငါဘုရားဟောရင်ပောက်မဲ့ပုဂ္ဂိုလ်ဆိုရင်တယောက်တည်းပဲလေသက်ကြောင်လာချားမည်တဲ့ကောင်းဟောပေးတယ်တိုင်းလိုက်ဟောလားဟောဘာမှန်လားကိုယ်တိုင်အားများမှအေးဒါမြမကြည်လို့ဉာဏ်ကြီးပြီးတော့မှဘုရားသူ့ရည်ဒီဆိုမှဘုရားဟောပေးတာဘုရားရဟောလားဟောဘာမဟုတ်လားအဲ့တော့ဥစ္စာတွေကကုသိုလ်တွေများခဲ့လို့ဒီတိုင်းနာခွင့်ရမှာလို့ဝန်တာထားဘာမဟုတ်လဲအဲ့တော့အေးကြီးတာတရားနာတဲ့အခါမှာဥပ္ပဒါအင်းအားတစ်ခု၅ချက်လို့လူပါတယ်ဘယ်နှချက်လို့လဲ၅ချက်လို့ဘုန်းကြီးတို့ကဘုရားဟောမူရင်းကိုလမ်းဆောင်ကျွမ်းသာပြပေးမယ်တို့တော့နာတရားနာညာပါလေခန္ဓာနဲ့လက်တဲ့နေရာမှာအဓိကကုလိုအချက်ကပါလေဆိုတော့မညာဘုရားရက်နေတဲ့အင်းအား၅ချက်တဲ့ဗာဏိက၅ပါးဆိုတာရှိပါတယ်အဲ့ဒါလို့လေအဲ့ဆိုနော်ယုံကြည်ချမ်းမှာသိဖြောင်းစွာနဲ့သိဖြောင်းစွာနဲ့တွန်းစွာအားထုတ်နာနေယုတ်ကိုပြည့်စုံဉာဏ်မြင်ပြည့်စုံဉာဏ်မြင်ဤငါ၏ဤငါ၏အမှန်မင်းမဲ့ရညာအမှန်မင်းမဲ့ရညာအကြိုင်းမုံသောနာတရားနာညာခံတရားနိုင်လို့နဲ့သဘောပေါက်ရမှာသောက်ပေါက်ရလားဘယ်နည်းကတရားတော်ဝင်တဲ့သောတာပန်ဒီအမြဲဖြစ်တာမကြဘူးလားအဲ့အလုံးလို့ရလားဘုရားတင်တယ်မှာလိုက်လုံနေရင်ဩဒါပဲလို့အပြည့်မှန်ပွားရင်ပြီးပြီလေဆက်ကြည့်လို့ရပြီအဲ့တော့ပြန်ပြောပါအောင်မယ်ဆိုရပါအောင်ယုံကြည်ကြမ်းမှာသိတော်စွာနှင့်ဘုရားအထုတ်ဉာဏ်ဤယုတ်ကိုစိတ်ဆုံးဉာဏ်ဤဤဟာဤမှန်ပင်ပဲရာအဲ့တော့ယုံကြည်မှုအပြည့်အဝရှိရမယ်ဒါလည်းပဲသူဒီဗောဓိတရားဆိုတဲ့မင်းသားလေးမေးလို့ဘုရားဖြေခဲ့တာနာမယဗောဓိတရားမင်းသားနော်ဥရဏမင်းရဲ့နာတဲ့အဲ့ဘယ်မင်းကသူကစိတ်မင်းကအမှန်ကျွမ်းတာအဲ့အဲ့မင်းသားလေးရတယ်ပဲစိတ်မင်းကတက်တာဟုတ်အဲ့တော့ဘုရားသာရောက်လာပြီးတော့အရှင်ဘုရားတဲ့ရှင်ဘုရားဒီပြီအကုန်လုံးကအရှင်ဘုရားလူကြီးဖြစ်စေခြင်းနဲ့မင်းသားလမ်းတာပဲဘုသောမကတဲ့လမ်းကိုမင်းညာလို့ခေါ်တာနော်မြေမှန်ပြောတာပါပဲအဲ့တော့မြေမှန်အကုန်လုံးရသွားကြပါသလားဘုရားလို့မေးတော့တင့်ကပြန်မေးမယ်လေတဲ့တင့်ထံကိုဆင်းမင်းညာတင်မှုလို့တကတယောက်လာမယ်ဆိုပါစို့တဲ့လာမယ်ဆိုပါစို့
ปลัดติเมียไข่หลุดละไม่ยงจีบูเด้แต่ไม่ยงจีสึกวินซาละมะล่ะตับบามะล่ะตับเฉ็ดแกไอ้หลุปกกูเดินไหนมามะล่ะซื้อคองนี้ขาเด้จำเป็นไม่กล้ามุเว้ยเด้ง่ายมีนี่มั้ยคองไก่นี่มั้ยโยคะผิดนี่มั้ยตับอ๋องตินไหนมะล่ะซื้อကောင်းလေးခါတယ်အခါကိုယ့်ကိုမတက်တာကိုတက်တရအောင်လုပ်နေတယ်တဲ့မရှင်းတာကိုရှင်းတရအောင်လုပ်နေတယ်ဆိုရင်သင်လို့ရပါမလားအစ်ပေါ့ပရိဒါကြီးကိုဆရာသမားမေးဖို့ထားတာလေယောဂီကလည်းဆရာသမားကိုကြောက်ပြီးဘာမှမမေးဘူးဒီတိုင်းလေးပြန်တော့ရပါမလားဘာတတမလုပ်နဲ့တော့မတိမတိတော့မေးရမယ်တပေါ့လားမေးဝင်ရှိတယ်ဆရာသမားကမေးဖို့ထားတာဟဲ့လားဒါမရှင်းမရှင်းနဲ့တိတိအောင်နဲ့လောက်သွားလို့ရှိရင်တတ်ပါမလားဒါကိုယ့်ကိုညာလဲခေါ်တယ်ကိုယ့်ကိုဗာလဲတတ်တဲ့အောင်နဲ့ခေါင်းငိတ်နေလို့ကိုယ့်ကိုမဖြောင့်ဆင်းတာခေါ်တယ်ကိုယ့်ကိုညာလားတပေါ့လားပြန်တာပြန်တယ်မရတယ်ဘုရားကိုယ့်ကိုညာရင်တတ်ပါမလားမတတ်တာမတတ်ဘူးပေါ့ပฏิသိကျင်နေဆိုရင်မေးပေါ့တိတိအောင်လောက်သွားလို့ဆိုရင်ဖြောင့်ဆင်းနဲ့ခေါ်ပါမလားဒါမတတ်တော့ဘူးအိပ်ဘုကတောင်းတင်နေမှဆိုတော့ခေါင်းလေးခါတယ်ပြင်းနေတယ်ကွယ်တဲ့ရပါမလားညာအရန်ထိုင်နေရပါမလားမရပါဘူးအဲ့တော့မင်းသားဖုန်းနဲ့ရှင်ဖျားတဲ့ဒီငားချက်တွေအချက်မတော်သိလို့မရပါဘူးဖျားဟုတ်ပါလားအဲကိုယောဂီလည်းအဲ့အချက်ပဲဘုရားတည်ပေးချင်တာနော်ကိုယုံကြည်မှုအပြည့်ပါရှိတယ်မှန်ပြီအဲကျမ်းမာရတော့မနဲ့စိုးစိုးမထပါနဲ့အပြည့်ပါလို့ထလိုက်ပဲကိစ္စမရှိဘူးစားတော့ပြီးခဏပြန်မင်းညာတင်းတဲ့ခါနိုင်နေမယ်ဆိုရင်တရားရပါမလားမရပါဘူးဒါကျမ်းမီကောင်းနေနော်ရတဲ့ငယ်နဲ့မသေးဘူးတော့တင်းတန်းပေးတာဒါလည်းတင်းတဲ့ချိန်တော့မရရအောင်ယူရချိန်တခါကို့ကူတော့မညာနဲ့မတိမတိဘူးမေးလို့ရတယ်ချက်ချင်းမေးဝါတတနဲ့တိရအောင်လုပ်မှန်းတယ်တော့ပေါ့လားလဲလေတယ်နော်မရှင်းမရှင်းကြီးနဲ့မညာနဲ့တော့မရှင်းရှင်းအောင်မေးဝင်ရှိတယ်မေးပါယောဂီတော်များဆရာသမားကြောက်တာတစ်ပိုင်းမရှင်းမရှင်းနဲ့ပြန်တော့မဖြောင့်စင်းဘူးခေါ်တယ်တတရအောင်ထိုင်တော့ထိုင်နေရတရအောင်နဲ့ပြန်တော့ကောင်းမှမလားဝန္တတမလုံးနဲ့နော်ဟောပေါ့လားဖြောင့်စင်းရမယ်ဝရိယထားမယ်ဉာဏ်တော့အာရုံနဲ့ဆိုင်တာပေါ့လေကုသိုလ်များရင်များသူဉာဏ်ကောင်းအောင်ပေါ့ဟောပေါ့လားအစားစားပေါ့နော်ထားတော့အကုတ်ကအဓိကဖြစ်ဖို့ကသူ့ကိုမညာစီစီမှုမရှင်းရှင်းအောင်ဆက်တမမေးပါကိုရောလေးတွေထားခဲ့တယ်မရှင်းရင်မေးတာမေးဟောပေါ့လားမေးဖို့ထားတာနော်ဆက်တမကပါလေမေးဖို့ထားတာမေးတာမေးဟောပေါ့လားမေးနေကောင်းနေပဲဒီဟန်ဆောင်လေးလို့တိတိကျကျအောင်ဆိုရင်တတ်မှလည်းဟုတ်တော့ဘူး။ဒါပေါ်ရယ်နဲ့ညလည်းလည်းနော်ကောင်းပြီ။အဲ့တော့ဒီငားချက်ရေးမကြည့်ဘူးလား။မကြည့်ပါဘူး။တောက်ဆိုကြီးပါဦး။ယုံကြည်ပြန်မှာဘုရားကလည်းဝန်ခံထားတာ။အဲ့ဒီငားချက်ပိုင်းသင်လည်းမတတ်ဘူး။ငါလည်းပဲသင်တော့တောက်မတင်နိုင်ပါဘူး။ပညာတောင်းမှလည်းတင်လို့မရပါဘူး။ဒီတရားကပဲပညာရတဲ့တောင်းတင်ရတာပေါ့လား။ဒါကလုံးလုံးရင်းနဲ့ဩဒါနိဗ္ဗာန်မေတ္တာခန္ဓာ၅ပါးတဏှသက်ပြဒါပါလားလို့ရှင်းရှင်းမြင်သွားယူလို့ဆက်ကြည့်ရမှာလေ။မတိတိမဲနေကြရင်ကျင့်လို့ရပါမလား။မရပါဘူး။ဒီပညာကဆရာမရှိသေးတာဘုရားပဲရှိတာ။ဒါပေါ့လား။အဲ့လေတဲ့နော်အဲ့တော့အဓိကအချက်ကအရှုကံတရားကဘာရှုရမလဲမေးတဲ့ကံတန်ပြန်သွားလိုက်အောင်နော်။ရမပြန်သွားလိုက်နော်အဓိကတရားမှာအရှုခံတရားကဘုန်းတို့ခန္ဓာ၅ပါးပဲလို့မှတ်ရမယ်ဒါရယ်နော်ခန္ဓာ၅ပါးပမာလော၅ပါးအစုဘယ်လိုခေါ်လဲ၅ပါးခန္ဓာ၅ပါးအဲညာနဲ့တာမြင်တာအကောင့်ထဲတက်တာမပါဘူးတရားကြီးမဟုတ်ဘူးအတော့ခိပြောတာမဟုတ်ဘူးတဲ့ဘုန်းကြီးဆရာခင်ကြီးကဟိုနှုတ်ကျိုးနေလို့တာခန္ဓာ၅ပါးတွုံးလို့တွုံးတာတကယ်တကယ်ဆရာဖေးဆိုတဲ့စကားကဖတ်ကြည့်သေးတယ်ဒီအောက်မှာကြည့်နော်တရားကြီးခိုင်းတယ်ဆိုတာတဲ့အဖေမြေမွေးတယ်အချိန်၃၅လေးတဲ့ခန္ဓာကိုရှုခိုင်းတာမဟုတ်တဲ့အာယုန်နဲ့မွေးတဲ့ခန္ဓာရှုခိုင်းတာဖြစ်တယ်ဆိုတော့ဒီကုလိုကြီးကအဖေဖြေမွေးတဲ့ခန္ဓာတောင်ရှုခိုင်းတာမဟုတ်ဘူးတဲ့အာယုန်နဲ့မွေးတဲ့ခန္ဓာငါးပါးသဘောကိုရှုခိုင်းတာမနှုတ်ကျိုးလို့ခန္ဓာ၅ပါးတုံးလို့တုံးတုံးနေတော့လေဆရာကြီးကမွေးကအဲ့ဒါကိုပြောချက်တာအမဒီကိုလိုကြီးစုခိုင်းတာမဟုတ်ဘူးခန္ဓာ၅ပါးကိုနားလည်အောင်သင်လို့
သဘောပေါက်ပြီဆိုတော့မှရှုလို့ရမယ်ဒီရတာပေါ်မယ်ပေါက်သွားပြီဆိုရင်ဆက်ရှုတော့ရပြီဘယ်ချိန်ပဲနေတော့ရှုလို့ရပြီသဘောလားတောက်အောင်သင်ရလိမ့်မယ်သဘောကြလားမရတောင်သင်ရမယ်ဒီနေ့ကမှတက်တဲ့အောင်တော့မလုပ်ရဘူးနော်မတိမတိလို့မေးပါသဘောလားဒီထဲမှာမေးဖို့မေးတဲ့ပုဂ္ဂိုလ်ဆိုပါသဘောကျတယ်တကယ်ကိုကိုယ်အမှန်သိလို့မရှင်းလို့မေးရင်ဝမ်းသာမှာဘာပေါ့လဲနော်လက်လိုက်ပြီနော်ဆရာသမားကကြောက်ဖို့ထားတာလားမေးဖို့ထားတာလားကြောက်နေတော့ဘာလို့ပန်လဲဟုတ်ရဲ့လားဘုန်းကြီးကမကန်ရင်ကြောက်လို့ဘုရားကိုကောင်းလားကောင်းပါဘူးအဲ့တော့ကြောက်ကြမရှိဘူးဘုန်းကြီးကစဉ်းစားကြဗုဒ္ဓံတရဏံယေသာမိဓမ္မံယေသာမိအင်္ဂန္တရံရှင်မြတ်စိက္ခာကုကလည်းလမ်းပြပါလို့တောင်းဆိုထားတာလေဟုတ်လားအဲ့တော့မတိတိတာမေးတာမေးအမေးသိမလားမေးတယ်ပါဗျာတော့ပေါ့လားဝန္ဒတန်းကပြန်နေတော့မဖြောင့်စင်းဘူးခေါ်တယ်တိတိအောင်လည်းမြန်မြန်သွားရင်ဖြောင့်စင်းတယ်ခေါ်လားအဲကြောက်ဖို့လားမေးဖို့လားမေးဖို့ပါဘုန်းကြီးတို့ကြောက်ရမှာလားအေးမကြောက်နဲ့မေးတာမေးတော့ပေါ့လားအဲ့လိုက်ပြီနော်အဲ့တော့ကျိုးသားပြီးတော့အားထုတ်ကြပါမေးလဲမေးကြပါမရှင်းရှင်းအောင်သင်ကြပါနဲ့လည်းမလားခန္ဓာ၅ပါးသဘောတရားအဓိကပဲဖြစ်နေတယ်ခန္ဓာ၅ပါးဟူတာပိဋကတိဘုလိုတူနိဗ္ဗာန်ပေါ်မှာပဲတတ္တဝအထေဉာဏ်နဲ့မှပြီးမှာမဟုတ်တော့ဘာပေါ့လားအဓိကဖောက်သင်ရမှာလဲခန္ဓာ၅ပါးအရှုခံတရားမှတ်ထားနော်အဲ့ဒါသင်ရမှာခရိယအမိနာမပဲရင်ကျက်ထားလိုက်ဦးနော်ဆိုကြတရားစသည်နော်ယောဖောက်ပြမှုသဘောယေညုကဲ့သို့ဝေဒနာသင်္ခါရယေညုကဲ့သို့ဒိညာမတ္တမှုသဘောတန်လျာကဲ့သို့သင်္ခါရသိသမှုသဘောမပြောရကဲ့သို့ဝိညာဉ်သူတိမှုသဘောမြင့်လျက်ကဲ့ရန်ဆိုပါဟုယောဖောက်ပြမှုသဘောယေညုကဲ့သို့ဝေဒနာသုံးညငါးလုံးပေါင်းမယ်တိဖြစ်ပါမလားဖြစ်ပါပါဘုရားအဲ့လိုပဲရေမြုပ်စွာလည်းပဲအမြုပ်ထတာလေးတွေပြောတာနော်အဲရေမြုပ်ကလေးဆိုအမှန်ဖြစ်အချိုးပလင်းလေးတွေဖောင်ခံထဲဖောက်ထဲမှာအမြုပ်ထမလားဘုရားမှန်ပါပါဘုရားနှစ်တာရရှိလားရှိပါဘုရားရင်းနဲ့ငဲမှလားပြောက်မှလားပြောက်ပါပါဆုတ်ကင်ထလို့ရလားမရပါဘူးအဲဒီမျိုးပတ်တာကြီးပတ်တဲ့ယူပဲလေးရတယ်ဆုတ်ကင်ထလို့ရလားမရပါဘူးနှစ်တာရပါလားတန်တရားကအငွေပဲလေအပုံငွေကရေထရတာနှစ်တာရှိလားရှိပါဘူး။ဘယ်ပြောတော့လဲကဲတစ်ဖက်ချင်းခွာနှစ်ရှိပါမလားရှိပါဘူး။မြင်းလက်ဆိုတော့တကယ်ဟုတ်လို့လားဟုတ်ပါဘူး။အဲတစ်မရှိတာငါ့ကိုပေါင်းလိုက်မယ်နှစ်ရှိတာထွက်လာပါမလားမရှိပါဘူး။အဲ့လိုမဲ့ခန္ဓာငါးပါးမဲ့သဘောနာမရေရဒီကနှစ်မရှိတာပေါင်းထားတာတတ္တမဟုတ်တာလည်းပေါင်းထားတာတဲ့။သူပေါင်းလို့တီးတဲ့သဘောတရားလည်းတတ္တပါလားနံပါတ်ကလည်းပဲ၄ခုဒီကနံပါတ်ကပဲခုနဲ့၄ခုစိတ်စိတ်တွေမှာဝေဒနာရေပညာရေသင်္ခါရနေမရှိဘူးအာလုံးသွားရရုံနဲ့ပေါင်းအောင်မသိတဲ့သဘောတည်းလက်နှစ်တာလည်းမပါဘူးတတ်တာမရှိဘူးလို့သိအောင်သူသိရရမှာသဘောလားဒီချက်မဲ့တင်မှာကျွန်တော်ပါဘူးနော်ပုညာနဲ့မှာတတ်တာလုံးလုံးမရှိဘူးလို့သုံးမြင့်ရဲ့ကြာတိချင်းတင်နေလို့လားသဘောလားအတင်းမှာနော်အတင်းမှာတာဝန်ကကြီးတယ်ဘုရားတရားစကားပြီးလို့ရှိရင်ဉာဏ်နဲ့ပြန်ကြည့်အတုံးပြတ်တ attva ရှာလို့မရဘဲနဲ့ဝေရဓမ္မာပေါ်မှဒီတဏ္ဍပြီးမှအဲ့တော့ကိုယောဂီတွေကမတန်မရှင်းဘူးမရှင်းရှင်းအောင်ပြီးပါအဲ့တော့ဆရာသမားကကြောက်ဖို့ထားတာမေးဖို့ထားတာလားမေးဖို့ထားနော်မေးတာမေးကြသဘောလားတန်ငယ်လည်းထားမခင်မင်းတော့မရှင်းမေးတာမေးကြသဘောလားနေလိုက်ပြီနော်ရှင်းပြလိုက်မယ်ဘာပေါ့လဲမရှင်းမနဲ့နေဖြောင့်စင်းတာခေါ်ပါမလားအေးပေါ့မရှင်းမချင်းတော့အောက်ခံပြီးတော့မသိလို့ပြန်သွားရင်ဘာမှဖြစ်လာမှာမဟုတ်ဘူးလေဘာပေါ့လဲနေလိုက်ပြီနော်ဒီကထိုင်နေမှတရားမထိုင်နေတာပဲရှိတယ်အရင်ငိုက်သွားပြန်နေဒီဘိုးကြီးနဲ့မနာလာခြင်းနဲ့ထိုင်ရင်ဒါဒီကောင်းရင်တွေ့လိမ့်မယ်ဒီမီထိုင်နေရတာဘူးအဲ့ဒါမှန်လားမှန်လားဆိုတော့မှားနေအမောရနအဲ့တော့မတိတိအောင်ရင်လုံးမေးရမယ်လောက်ကြည့်ရမယ်မရှင်းထန်ပြီးဟုတ်ပါလားသဘောပေါက်ပြီလား
နားလည်ပြီနော်အဲ့တော့ဖြောင့်ဆင်းမလို့အရေးမကြီးဘူးလားပို့ကိုတိတိအောင်လို့ရင်ဖြောင့်ဆင်းတယ်ခေါ်ပါမလားမတိတိမဲနဲ့မတိတိအောင်လည်းပြန်သွားလို့ဆိုရင်ဖြောင့်ဆင်းတယ်ခေါ်ပါမလားအေးပေါ့စက္ကန့်ပြန်လာတယ်ပြန်လာတယ်ဆိုတော့အားထုတ်လာတယ်ပေါ့တိလားဆိုတော့ဗာတိဘူးဆိုတော့ကောင်းလားနိဗ္ဗာန်တိလားဆိုတော့မတိဘူးဆိုတော့ကောင်းလားပြီးတော့ဘုန်းကြီးကြောက်လို့တဲ့ဆိုတော့ဆရာသမားကကြောက်ဖို့ထားတာကဗုဒ္ဓယူကိုမေးဖို့ထားတာလေဟုတ်ပါလားမရှင်းရှင်းအောင်မေးကြနော်နားလည်ပြီလားကြားပြီနော်ခဏနားပြီမယ်နော်တောင်းချင်ကြတော့ဒီကဲတဲ့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းယုံကြည်ကံမစိတ်ဖြောင့်စွာနှင့်လွန်စွာအာထုနန္ဒီယုတ်ကိုဖြစ်ချုပ်ဉာဏ်မီဤငါ၏အမှန်မင်းမဲရအကြောင်းအမှန်တည်းဖြစ်တဲ့အမြင်မှန်ရောက်အတွက်အချက်ပဲတစ်ချက်လည်းငါချက်အလုံးဟာယုံကြည်မှုအပြည့်ရှုလို့လာကြတယ်။နောက်ကျမ်းမအေးတော့အထူးစိတ်ပါနော်မငဲ့အောင်လည်းကြိုးစားကြစောစောစီစီပဲသူကဆွေးထားပြီးပြေပောင်ကြရင်မူဒီတော့ဒီနေ့ကိုမကြည့်တော့ဘူးလေအေးဝါအိပ်ပါတယ်လေမလားအောင်သာစားပြီးခဏပြဲဆွေးကြီးမထပါနဲ့။ယာကြီးဒီတံမှာဥဆောင်တဲ့ပုဂ္ဂိုလ်များလည်းနားလည်ပေးကြ။သဘောလား။ဒီမှာလူအိုတွေများတော့စောစောမထတာကောင်းတယ်နော်။အေးဝါအိပ်စားပြီးခဏ6နေလောက်ဆိုအဲခဏမေးလိုက်ဦး။ခဏရောမှတင်လိုက်မယ်။သဘောလား။အေးဝါမှကြည်တာပေါ့။ဟဲ့လေတယ်နော်။ဝတ္တရားနားလည်အောင်ဒီနေ့သင်္ဍန်းဖြစ်တော့ကြအာထုတာအာထုတာဟုတ်လားအာထုခိုင်းတော့ဘုရားသင်္ဍန်းသဘောနော်ကြီးလင်းမှဖြစ်မှာပြီးရင်ဖြင့်ကိုယ်ကမညာပါနဲ့နော်မနေ့စောစောမထားရပါဘူးရေးစိအိမ်ပါမနေ့ပိုင်းဆိုတရားကြီးတော့ငန်းနိုင်ကွာလို့ဆိုရင်ဖွင့်ဖွင့်ပြလိမ့်မယ်နော်ပြီးပြီဖြစ်အောင်လို့သတ်တော့ပြီးခဏမေခွန်နိုင်ကွာမှသင်မယ်တနိုင်အခါနာနာပြီးသင်မယ်မနေ့နှစ်ချိန်ရမယ်ဒီကဲသတ်တော့ပြီးလောအောင်အိမ်ပါအာနိနေပါအောင်နှစ်နိုင်ကျော်မှတင်မယ်ဘာမို့လဲနေ့နေ့နှစ်ချိန်တင်မယ်ညတစ်ချိန်တင်တယ်ငါးချိန်တင်ပေးမယ်ဘယ်ချိန်တင်မှာလဲငါးချိန်တင်ပါသဘောတူလားအင်းပြန်မအောင်တော့ဝါအောင်လဲစားဝါအောင်လဲအင်းနော်ဒီကလေးဝါအောင်နာပါကြည်လေးလေးဖြစ်မှာကောင်းမှာနော်ဖွဲ့တော့ကိုယောဂီတွေပြန်သွားရင်ကြက်မေကဘဝါတာပဲမြင်နေတာဟိတာပြန်လို့ပိန်လာတဲ့ယောဂါရရင်မကြိုက်ဘူးကွာတော့နားလေတယ်နော်ကြိုးစားကြရမယ်နော်နားလေပြီနော်ဒီကဲတော့ပြေသနာနားထောင်လေရဲ့တင်ကြတဲ့အခါတကယ်တက်မြောက်ပြီးတော့ဟိမန်တရားနဲ့သိကြပါစေ။မြညာဘုံရောက်တဲ့အဆုံးနဲ့ပေါင်းမြောင်ပြီးခန္ဓာဇံသိငိမ့်နေကြပါစေ။သာဓုသာသာနမောတတ္တရေတိဌာနနမောတတ္တဘဂဝတောအရဟတောသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတော